ก่อนมากสาธุครับโน้ตขนาดนี้เองแต่ไม่ยังไงพี่กายวิญญาณอยู่เกล็ดกันเลยกายวิญญาณแกจะเราธรรมะไม่เชื่อดุริยาบายลิเปลี่ยนซะจ้าเนาะดุริยาบายลิเปลี่ยนซะกินอี้จิดาเลตะคู่ปออะไรเนี่ยเปาะปะจินน่ะเราเนี่ยธรรมะไม่เชื่อโคจัสตินโอ้เรามินิก็นี่ซะไปแล้วธรรมะเราดีตินนังโกตัวธรรมะดานะဖြစ်အောင်ตัวอัจฉัญญ์ไปเด้ยาวเวมานี่เนี่ยธรรมะไม่เชื่อအဲ့နားထောင်လို့ရအောင်ကျွန်တော် YouTube ပေါ်တင်ဖို့ကျွန်တော်စီစဉ်ပါမယ်ဆိုတော့သူ့ဟာသူပစ္စည်းကိရိယာတွေဝယ်မြင်တဲ့အတိုင်းပဲလေအဲ့ရှိမှာဒါတွေသူ့ဟာသူ ATM နေစားပြီးတော့သူအကုန်လုံးအပင်ပန်းခံဒီကျွန်တော်တို့ကူးလိုက်တဲ့ဒီနေ့ရိုက်တဲ့ဟာတွေက YouTube ပေါ်တင်ဖို့ဆိုရင်အရင်တုန်းကကျွန်တော်တို့အနည်းဆုံး2နာရီ3နာရီလောက်ကြာတယ်လေသူမှအချိန်တွေသူ dedicate လုပ်ထားတော့အခုကိုကြဆရာသူ့အလုပ်အကိုင်ကိုလည်းသူကပြန်ပြီးတော့ကအလုပ်ပြန်ဝင်ခြင်းနဲ့ဆိုတော့ကျွန်တော်မှစေမကောင်းများစွာဖြစ်ရတယ်အဲ့တော့ကျွန်တော်ဇနီးဒေါ်နူးနူးကနေပြီးတော့သူကကျွန်တော်ကို suggest လုပ်တယ်ကိုကြဆင်တော့အမှတ်တရလေးအဲ့ဒါ organize ဆိုရင်ကောင်းမယ်ဆိုရင်လည်းကျွန်တော်တို့မိုမိုရဲ့အကူအညီလဲယူပြီးတော့ကျွန်တော်တို့ဓမ္မမိတ်ဆွေတွေစီကျွန်တော်တို့အကြောင်းကြားလိုက်တဲ့အခါမှာသူတို့တွေကလည်းအားလုံးစိတ်မကောင်းကြဘူးကိုကြစင်မရှိတော့တဲ့နောက်ပိုင်းတာလို့တာစကားပြောတာမှားသွားတယ်ဓမ္မစကားလေအဲ့လိုပြောတာမကျွမ်းကျင်ကိုကြစင်မလာနိုင်တော့နောက်ပိုင်းအဲ့လိုပြောတာအဲ့လိုပြောတာပါကိုကြဆင်မရှိတော့ဟုတ်တယ်ပမာစကားအတိတ်ပဲနှမျိုးထားတယ်ဆိုကိုကြဆင်ကွယ်လွန်သွားပြီလို့ဖြစ်နေပြီအဲ့လိုဖြစ်နေတော့ဟိုဒီနေ့ကလည်းကျွန်တော်တို့ဓမ္မမစ်ရှင်အမျိုးသမီးတယောက်ကျွန်တော်နေကောင်းရလားနေကောင်းရလားကျွန်တော်ဓမ္မမစ်ရှင်ကိုဖုန်းဆက်လို့ဟာနေကောင်းနေဆရာတဲ့ကျွန်မစိတ်မကောင်းဘူးတဲ့ great ကျွန်မရဲ့အတိတ်လေးကွယ်လွန်သွားကြတာလေးတဲ့ကျွန်မအဲ့ဒါအကုန်လုံးနာမည်ကိုကန်ကန်ပြီးတော့ကျွန်မကောင်းလို့မေတ္တာပို့တယ်တဲ့ကျွန်တော်ဆမကျွန်မရဲ့ဟလာမိဘလေးဆွေမျိုးသားချင်းနဲ့ဆရာနာမည်လည်းပါတယ်တဲ့ပြီးတော့တဲ့ဘယ်လိုကွယ်လွန်သွားတာဘယ်လိုကွယ်လွန်အဲ့ဒါရောက်လျာဘွားနေအများကြီးပါဆိုကျွန်တော်ကလည်းအဲ့ဒါပါသွားတာဟောဟာငါမျက်ကုံးနေလှုပ်နေတာငါ3လလောက်ရှိပြီလက်စားတော့သူပဲသူတို့ကသူကဘယ်လိုရောက်လျာဘွားမှာအများကြီးပါဆိုတော့ကိုနာမင်းအရှိအရောက်နေတော့ကိုကလည်းအဲ့နောက်ကလူတွေနဲ့ပါပါသွားတာအခုလည်းလို့ကိုကြဆင်မရှိတော့နောက်ပိုင်းဆိုတာဒေးဗီကကိုကြဆင်ဟောမလာနိုင်တဲ့နောက်ပိုင်းကိုပြောတာပါအဲ့တော့နောက်ပိုင်းမှာတော့ကျွန်တော်တို့ကအခက်အခဲတွေရှိမယ်အဲ့တော့ကိုကြဆင်ရဲ့အခုကျွန်တော်တို့ကူညီပေးထားတဲ့ကျေးဇူးတွေကိုကျွန်တော်တုံ့ပြန်တဲ့အနေနဲ့ဓမ္မမစ်ဆွေတွေကလည်းကိုကြဆင်ကိုအတော်ချစ်ကြတယ်အဲ့တော့ကျွန်တော်တို့ကလက်ဆောင်လေးတစ်ခုဝယ်ဖို့ဆိုတော့လက်ဆောင်ဆိုတာကိုကဝယ်တာ၊ तू ကကြိုက်ရှင်မကြိုက်မဲတဘောကလေအဲ့လိုဖြစ်မှဆိုတော့ကျွန်တော်တို့ကဲဓမ္မမစ်ဆွေတို့စေနာရှိလောက်ဆိုတော့ကျွန်တော်တို့စုစုပေါင်းဘယ်လောက်ရလဲမသိဘူးနော်140ကျော်အဲ့ပေါင်လေအဲ့ဒါကိုကြဆင်ကိုကျွန်တော်အဲ့ဒါလေးဓမ္မမစ်ဆွေတွေကိုစားကျွန်တော်တို့ကအဲ့ဒါလေးကိုပေးပြစေခင်ဗျာကျွန်တော်တို့ကိုကူညီပေးတာလည်းပဲကျွန်တော်ကသာဓုသာဓုသာဓုခေါ်ပါရဲ့အဲ့ဒါဒီထဲမှာအကုန်လုံးလေအဲ့ဒါကျွန်တော်တို့ကပြစ်မထားပါနဲ့ကိုကြဆင်အားတဲ့အခါပေါ့လေအဲ့ဒါလာပြီးတော့ကျွန်တော်လည်းကြီးကြပြီးတော့ညွှန်ကြားပေးပါလို့နော်အဲ့ဒါလေးကျွန်တော်တတိပြောချင်လို့ပါဓမ္မမိတ်ဆွေအားလုံးကလည်းကျေးဇူးတင်ပါတယ်အရင်အခုလူတွေကဘယ်လိုပြည့်လဲဆိုရင်လေကျွန်တော်နာမည်တဲ့ကိုကြရှင်းနာမည်ကိုပို့တိကြတယ်ဗမာပြည်ကလူတွေကလေအဲဆရာရဲကိုကြရှင်းနေမကောင်းလို့လာတယ်ဟိုဟာဂျူဂျူပေါ်တဲ့နောက်ကျနေပြီတော့မဲကိုကြရှင်းကိုဥတီပြီးတော့သူကပြောရဟောကိုကြရှင်းကတင်တာလေကျွန်တော်ပြောငါမတင်တတ်ဘူးဆိုတော့အဲ့ဒါသူတို့ကလည်းကိုကြရှင်းကိုပဲသူကတီးနေတယ်အဲ့ဒါ3-4ရက်တော့နောက်ကျပြီဆိုသူကဟိုကနေပြီးတော့လှမ်းပြီးတော့မေးပြီကိုကြရှင်းနေမကောင်းလို့လားမတင်နိုင်တာဟုတ်ပါဘူးကျွန်တော်တင်ပါမယ်ပေါ့လေအဲ့လိုပြောရတယ်အဲ့တော့သူယန်နီးယဝေးသူ့ကိုအများကြီးကျေးဇူးတင်ကြပါတယ်အဲ့ဒါကိုသူလည်းအများကြီးရပါတယ်ဒီကိစ္စကလေအဲ့တော့ကိုကြရှင်းကเสียอู้ส่งไปหลุดตัวတော့ကျွန်တော်ကလည်းနောက်ကနေပြီးတော့ပဲအတန်းနိုင်ဆုံးစူးစမ်းပြီးလုတ်ပြောပြပါမယ်ကျွန်တော်ကိုလည်းပဲခုနအဒီနုပြောလို့ပဲပြင်မထားပါနဲ့ကျွန်တော်တို့လေအားတဲ့အခါလေးလာလာပြီးတော့ကြီးကြပြီးတော့ဟောကုညီပေးပါလို့အဲ့လိုကျွန်တော်မေတ္တာရက်ခံခြင်းလို့ပါနော်ကျေးဇူးနဲ့အများကြီးတင်ပါတယ်ကျွန်တော်တို့လည်းနွားရင်လည်းလာပါအဲဟုတ်တယ်အဲ့ကျွန်တော်ကတော့ကိုကြစင်ကိုမေတ္တာပို့ရင်တော့ခင်ဗျားနောက်ဆုံးမှာပဲထားပြီးတော့လို့ပို့ပါအဲအဲ့ဒီပါလေရပါတယ်ရပါတယ်အဲ့တော့အခုနကျွန်တော်ပြီးသွားတဲ့ကိစ္စမှာတကူလုံးမှာပြန့်နှံ့နေတဲ့ရုပ်တွေတဲ့ဆိုတော့လေအဲ့ဒါနဲ့ပတ်သက်ပြီးတော့အပိဓမ္မာမှာဆရာတွေတော်များများလည်းအဲ့ဒီမိကုံးကိုပြောကြတယ်လင်္ကာလေးကလည်းရှိတယ်လေဓမ္မမိတ်ဆွေတို့အဲ့ဒါဘာမှတော့မှတ်နေစမလိုပါဘူးဘာဝပတာဒဇီဝိတတုတ်ကတွေးတဲ့ခြေအဆိုကာယရှိသည်များမုတ်ချနှံ့နေတဲ့ဆိုအဆိုကာယဆိုတာကလက်သေးခြေသေးသပင်အသားချောက်
အဲ့လိုနေရာမျိုးတွေမှာတော့ခုနအထက်ကပြောခဲ့တဲ့တရားတွေမရှိဘူးတဲ့ဒီအဆိုးဆိုတာအသားရေဆူပြင်းတဲ့နေရာတွေမှာတော့ခုနဟာတွေအကုန်လုံးတစ်ခုလုံးမှာပြန့်နှံ့နေတယ်ဆိုတော့မေးခွန်းမေးစရာဘယ်လိုပေါ်လာလဲဆိုတော့ဒီတုတ်ကဆိုတဲ့ခုနဟာကိစ္စကဒီရုပ်ဝတ္ထုဟာအဘယ်ကဲ့သို့သောသဘောနဲ့တစ်ခုလုံးမှာတည်နေဆိုနိုင်ပါတယ်တဲ့အဋ္ဌိလင်ဆိုတာအမျိုးသမီးတွေမှာဒီတုတ်ကဆိုတာမရှိနိုင်ဘူးတဲ့ဖြစ်ရိုးလည်းမရှိဘူးတဲ့အဲစေပညာအစိုးရနောက်တစ်ခုကတဲချေရေးဆိုတာဟာဒီကိုလုံးမှာမရှိနိုင်ဘူးဆိုတော့ကျွန်တော်ကလည်းစဉ်းစားတော့အတုကရနေအနေအိဘယ်လိုကျွန်တော်အဲ့ဒါမေးတဲ့အခါမှာလေအဲ့တော့ဟိုဥစားတုတ်ကရအိဘယ်ကတောက်ကြချိုလဲတုတ်ကလို့ခေါ်တယ်အဲ့ဒါတုတ်ကဝါရဆိုတောက်ကြနေအဲ့တော့ဒီတုတ်ကဝါရဆိုသူ့ရဲ့အိဘယ်လည်းအများကြီးရှိတော့ဟိုနောက်တစ်ခုကတုတ်ကကီတဆိုတာမှာအခုနကျွန်တော်တို့ပြောတယ်ခုနကဒီစပမ်ဆဲလ်တွေအဲ့တော့ပိုးတွေနောက်တုတ်ကရအိဘယ်ကဖြူစင်တာလို့ပြောတယ်ကြောင်ငှက်ကလေးတွေကိုကျွန်တော်ကာကလို့ခေါ်တော့တုတ်ကကာကဆိုဗျိုင်းငှက်ဖြူးနေတာလေတုတ်ကဝိပါကဆိုဖြူစင်သောအချိုးဝိပါကဆိုအချိုးတုတ်ကဆိုတာဖြူစင်သောဆိုတုတ်ကရဲ့အတိတ်တွေကအများကြီးရှိတော့အဲ့ဒါနဲ့ပတ်သက်လို့ပြီးဒီမှာဆရာတွေမှာအဲတချို့ကလည်းဟာဒါတုတ်ကဆိုတာကအဖြူကြီးဆိုတော့ကျွန်တော်တချို့ကဘာပြောလဲဆိုလို့ရှိရင်ကျွန်တော်ဖနက်တွေဘာတွေအစ်စ်ဝက်စင်းရင်ဖနက်ပေါက်တာလေဟိုဘာတွေရေကြီးဘူးဖြစ်တာအဲရေကြီးဘူးလေးတွေကဒါဖောက်လိုက်လို့ရှိရင်ဒါအဖြူအောင်လေတုတ်ကဆိုတာအဖြူဆိုတော့ကဒါလည်းဖြစ်နိုင်တာပဲဒါပေမဲ့လို့ကျွန်တော်တို့ကြီးသက်လေးတက်ဆရာတော်ဆိုတာအမတန်ဆရာတော်ကြီးဆိုတာလေအမတန်မှပညာတတ်တဲ့ပုဂ္ဂိုလ်ကြီးဒါ तू ကဘာပြောလဲဆိုတော့သူ့ရဲ့အယူဆကတော့တဲ့ကြီးသက်လေးတက်ဆရာတော်ရဲ့အယူဆဒီတံပါဝဆိုတဲ့လူတွေရဲ့လိင်ကိစ္စနဲ့ပတ်သက်လို့အထီးမှနဲ့ပတ်သက်လို့ဒီကိစ္စတွေကတော့တဲ့လူကိုယ်တော်မှာပြန့်နှံ့နေဆိုတော့ဖြစ်နိုင်တယ်တဲ့ဘာလို့ဆိုတော့အမျိုးသားတယောက်ကအမျိုးသမီးတယောက်လက်ကလေးသွားကိုင်ရင် तू ကအထီးအတွင်းနဲ့ तू ကသူတို့မှာကိုယ်ပြချမ်းသာတဲ့ဓာတ်တတိတွေရှိတော့အဲ့ဒီဟာကိုတုတ်ကလို့ခေါ်မယ်ဆိုလို့ရှိရင်တော့ဒါကိုသဘာဝကျတယ်လေဆရာကြီးကအဲ့လိုပြောတယ်ဒါအားလည်းကျွန်တော်တို့ကဘာမှကျွန်တော် comment မပေးနိုင်ဘူးဘာလို့ဆိုကျွန်တော်တို့ဈေးပညာမှာသင်ခဲ့တာနဲ့ဒီအဘိဓမ္မာသင်ခဲ့တာဆိုဒါကမဆက်ဟဘူးဆိုတော့ကျွန်တော်တို့ကလည်းဒီညမှာဆရာတော်ကြီးတွေကတော့ဒီလိုအမိန့်ရှိပါတယ်ဆိုတော့တင်ပြရုံပဲပေါ့နောက်တစ်ခုကလည်းတဲချေကြီးကဒီလိုလုံးမှာပြန့်နှံ့နေတယ်ဆိုတော့တဲချေကြီးကကျွန်တော်က bowel fluid လို့ခေါ်တာကိုအမတန်ခါတယ်လေကျွန်တော်ကြက်သေးပါတွေဝယ်ပြီးတော့ဟိုချက်ပြုတ်တယ်ဆိုရင်အင်ရှင်မတွေကျွန်တော်ကြက်အသေးနဲ့အနားမှာ8 liter 8ရှိတယ်အဲ့8လေးကိုဖယ်မှအဲ့ဒါလေးများသွားစားမင်းထမင်းစားပြက်သွားတာခါတာကိုအဲ့တော့ကျွန်တော်ကဒီ bowel ဆိုတာလေးကလူတစ်ခုလုံးမှာပြန့်နှံ့နေတယ်ဆိုတော့ဒီလူတစ်ခုလုံးမှာခါတတ်တဲ့အရာသာတော့မရှိနိုင်ဘူးအဲ့တော့ကျွန်တော်ဘာပြန်ပြီးတော့စဉ်းစားမိလဲဆိုတော့ဒီ bowel ဆိုတာကကျွန်တော်တို့လူရဲ့ကိုယ်ခန္ဓာမှာသွေးအနီးဆဲနဲ့သွေးမြူဆဲလို့ဆိုတာအမျိုးမျိုးရှိကြတော့သွေးအနီးဆဲထဲမှာဟီမိုဂလိုဘင်ဆိုတာရှိတယ်လေအဲဒီဟီမိုဂလိုဘင်ကြောင့်ကျွန်တော်အောက်ဆီဂျင်ကနေကယ်ယူဟိုကယ်ရီလုပ်ပြီးတော့ဒီကိုယ်လုံးကိုဖြန့်နှံ့ပြီးတော့အသက်ရှူတာကတော့လမ်းကိုရှူလိုက်တယ်လမ်းမှာသွေးတွေရဲ့ exchange လုပ်ပြီးတော့အဲဒီကနေပြီးတော့တခါဒီကိုယ်လုံးကိုအောက်ဆီဂျင်တွေပြန့်နှံ့တယ်အဲတော့အဲဒီသွေးအနီးဆဲထဲမှာရှိတဲ့ဒီဟိုနေပေါ့သူကဒီ hemoglobin ကနေ breakdown ဖြစ်တဲ့ကမှာ bilirubin ဆိုတာကဘာအဲ့ဒီ bilirubin ကဘာတက်ထဲကိုရောက်ပြီးတော့ bile fluid ဖြစ်လာတယ်ဆိုတော့ဒီသွေး RBC ထဲမှာ hemoglobin တွေရှိတယ်ဆိုတော့ bilirubin ကလည်းအဲ့ထဲမှာရှိနေတယ်ဆိုတော့အဲ့တော့သွေးကလည်းဒီကိုယ်လုံးမှာပြန့်နှံ့တယ်အဲ့တော့ bile duct ကတဲချေရေးကလည်းပြန့်နှံ့ဆိုတော့ဒါအောင်များဆိုလို့တလားတော့မပြောတတ်ဘူးဆိုတော့အဲ့ဒါလည်းကျွန်တော်ကတော့အပြေမတက်ဘူးပေါ့နော်အဲ့တော့ဒီညမှာတော့ကျွန်တော်တို့လည်းဘာမှ comment ပေးလို့မရဘူးအဲ့ဒါဒါပဲလို့ဆောင်းဝက်ဖြေတော့အဲ့လိုပဲတင်ထားတဲ့အတိုင်းပဲကြက်မှတ်ပြီးတော့အဲ့တိုင်းဖြည့်ခဲ့ရတာပေါ့အဲ့ဒါမျိုးလေးတွေကိုတော့ကျွန်တော်တို့အနေနဲ့မဖြည့်နိုင်တဲ့နေရာတွေလည်းရှိတယ်ပေါ့နော်ဟုတ်ကဲ့အဲ့ကျွန်တော်တို့ပြီးလို့ရအောင်ဟုတ်ကဲ့နောက်ပိုင်းတော့ clone node တွေ ਆ ကြာဒီ one မှာတော့ဒီ냐 cell တူတူများဟုတ်ကဲ့အဲ့ဟုတ်အဲ့ဟာမှန်ကြတယ်အဲ့ဒီနေရာနဲ့တော့အဲ့ဒီနေရာကတော့ဟိုကိုထိန်ပြောတာကဗာလေဟိုနေတတ်တော်တွေကို clone node တာပေါ့ဟုတ်ကဲ့ clone ဘယ်ဘယ်ဟာမှန်ဘယ်ဘယ်အဲ့ဒါတော့တို့ရတယ်အဲ့ဒါအခုနကျွန်တော်တို့ပြောတဲ့ယုတ်ကလတ်တွေက gene တွေကိုယူပြီးတော့ဟိုနောက်တခြားဘူးနဲ့ထည့်တာလေအဲ့ဒါကတော့ तू ကတုတ်ကဆိုတာဒီကိုလုံးမှာပြန့်နှံ့နေတယ်ဆိုတော့ဒါလည်းဖြစ်နိုင်တာပဲပြောလို့တော့မရဘူးပေါ့လေအဲ့ဒါကတော့ဟိုအပြီးမှာဆရာတော်ကြီးတွေကိုမေးကြည့်မှာပဲရမယ်ဒီမေးခွန်းကတော့ကျွန်တော်လည်းမဖြေနိုင်ဘူးဘာလို့ဆိုတော့ကျွန်တော်တို့ထဲဟို तू ကတာလွန်နေတဲ့ဟိုစား knowledge ဆိုတော့ကိုယ်ကလည်းအဲ့လောက်ထင်အောင်တော့မမှီဘူးပေါ့ဒါမှမဟုတ်ဖြစ်တော့ဖြစ်နိုင်တာပေါ့လေအဲ့ဒါကတော့လေကိုယ်ထင်ပြောတာလည်းဖြစ်နိုင်ပါတယ်ပေါ့အဲ့တော့နောက်တစ်ခုကကျွန်တော်အာဟာရယုတ်တဲ့အာဟာရယုတ်ကတော့ရှင်းပါတယ်ကျွန်တော်အစာအသောက်တွေစားရဘူးဒီနေ့ဆိုညနေကိုထင်တို့မွေးင်းကကျွန်တော်တို့အစာအရခေါင်းနဲ့ကျွန်တော်တို့အလှူဒန်းပေးတဲ့ခါကျတော့ဒါအာဟာရတွေပေါ့အဲ့ဒီမှာအစီနစ်တွေကိုကျွန်တော်စားလိုက်တယ်အဲ့ဒီဩဇာအစီနစ်တွေကကိုခံတယ်တဲ့နေပဲယူပြီးတော့ကျွန်တော်တို့ရဲ့အသက်ရှင်ချမ်းရှင်မှုကိုထောက်ပံ့နေဆိုတော့ဒါအစာအာဟာရပေါ့
အဲ့ဒါလေးကိုကျွန်တော်ပြောပြကျွန်တော်ဟိုတနေ့ကလည်းကျွန်တော်ပြောခဲ့ပြီပါဇာတ်သေးကိုမရောက်မချင်းကဒါအာဟာရပဲခေါ်တယ်အဲ့ဒီမှာဩဇာတတွေရှိတယ်အဲ့ဒီပါဇာတ်သေးကိုဇွန်းနဲ့ဖြစ်ဖြစ်လက်နဲ့ဖြစ်ထည့်လိုက်လို့ပါဇာတ်သေးမှာစပြီးတော့ဝါပြီဆိုလို့ရှိရင်အဲ့ဒါကိုဂဗလီကာရာလို့ခေါ်တယ်ဒါလည်းအတုံးတော့အပြီးတမှာမှာအတုံးတော့အဲ့ဒါလေးရှိဩဇာတဆိုတာကတော့အစာအာဟာရထဲမှာသူ့ရဲ့အစီအနှစ်တွေရှိတဲ့ vitamin C minerals တွေရှိတာ nutrients တွေကိုကျွန်တော်ကဩဇာတလို့ခေါ်တယ်ဒါလည်းကျွန်တော်ရှင်းတယ်ပေါ့လေအဲ့တော့ဂဗလီကာရာဆိုတော့ကျွန်တော်သိပြီဂဗလာဆိုတာကဆွမ်းလုတ်သမင်းလုတ်ကိုကပလာလို့ခေါ်တာလေ။ဒါဟိုနေ့ကလည်းကျွန်တော်ပြောတယ်အဲယဟန်တန်ကားကြီးဆွမ်းစားတဲ့ခါမှာတကပလာတိခဘုတ်ဆိုတာကတဆိုတာအတူတကွာကပလာဆိုဆွမ်းဆွမ်းကပါဇာထဲမှာအတူတကွာရှိနေတဲ့အချိန်မှာစကားမပြောရဘူးတဲ့ဆိုတော့ဒါတို့မှာတိခဘုတ်ရှိတယ်။ပါဇာထဲမှာဆွမ်းရှိပြီးတော့စကားပြောရင်တော့အာဒါဟိုနေ့ပေါ့အဘတ်တင်နေဆွမ်းမစားတဲ့အချိန်ဆိုလို့ရှိရင်တော့အဘတ်တင်လားမတင်လားဒါတော့ကျွန်တော်လည်းအဲ့လောက်တရားဝင်းကြီးကိုသိနားမလဲဘူး။တို့အရင်ဆရာတော်တွေဆွမ်းစားနေတဲ့ခါမှာကျွန်တော်တို့တပိသားမီးတွေကသွားပြီးတော့ကစကားပြောလို့ရှင်တော့တို့ကကိုယ်ပြန်ပြောမယ်ဆိုကိုယ်ကြောင့်တို့တိတ်ခါပုတ်ကြရင်ကိုယ်ကအပြစ်ရတယ်ပေါ့လေအဲ့ဒါလေးတော့တတိထားရပေါ့အခုကျွန်တော်တို့ပြောချင်တာကစလုံးပေါင်းလေးကိုတေချာကြည့်မယ်ဆိုရင်အာဟာရဆိုတာကဟာကိုရေးချနေဟာရလေအာဟာရကျွန်တော်ကပြောလိုက်ချင်းအာဟာရအာဟာရပဲပြောတော့တကယ်တမ်းစာရေးမယ်ဆိုရင်အာဟာရဆိုတာလေးရအဲ့တော့ခွန်အားကိုစောင့်တဲ့ဩဇာရှင်နောက်တစ်လုံးရှိသေးတယ်အာဟာရဆိုတာဟုတ်အောင်ပါလေကျွန်တော်ရေးထားတယ်ဆောင်ယူဤတဲ့ဆောင်ယူဤဆိုတာအဲ့တော့ဆာမွဲဖြည့်တဲ့အခါကြရင်အဲ့ဒါလေးတွေသတိထားရတယ်အာဟာရကိုအာဟာရလို့တွားရရင်အမှတ်ကမရဘူးအဲ့တော့အတိဘေကကွာသွားတာကိုအာဟာရဆိုတာကိုနဲ့စားမယ်ခွန်အားကိုပေးမယ်အစားအသောက်အစီနှစ်ဟာကိုရေးချမပါဘူးဆိုအာဟာရဆိုဆောင်ယူတာအဲ့တော့ကျွန်တော်တို့အောက်မှာဟိုနေပါဠိလေးတွေရေးထားတယ်အာဟာရနဲ့ပတ်သက်လို့အာဟာရပရိဘောဂပရိဘောဂဆိုကျွန်တော်ကလူဘိန်းနေတည်နေတာပရိဘောဖာနီချာကိုပဲကျွန်တော်ပရိဘောဂထင်နေတာပရိဘောဂဆိုတာကအတိတ်ပဲကသုံးဆောင်တာကိုပြောတာအဲအဲ့တော့ရထဲရွာထဲမှာသုံးနေတဲ့ဝေါ်ဟာရနဲ့အဘိဓမ္မာတင်တဲ့ခါဝေါ်ဟာရတော်တော်မရှုပ်ဖို့တော့တတိထားတယ်ကျွန်တော်နားလေတာပရိဘောဂဆိုတာဖာနီချာတွေကလထိုင်းတွေစပွဲတွေဟာပကံအိုးတွေခွက်တာပရိဘောဂထင်တာအဲ့မှာအဘိဓမ္မာမှာသုံးတော့ပရိဘောဂသုံးဆောင်ခြင်းဒါကြောင့်မလို့အာဟာရပရိဘောဂဆိုအာဟာရကိုသုံးဆောင်တယ်လို့အတိတ်ပဲရတယ်လေအဲ့ဒါလေးကျွန်တော်တတိထားမယ်အာဟာရတဏဆိုအစာတော့ကိုခုံမင်းနဲ့ထုတ်ကိုဒါအာဟာရနဲ့ပတ်သက်တဏပဏိတာဟာရဏဆိုတော့ပဏိတာဆိုတာကမွန်မြတ်တာအာဟာရဆိုတာအစာတော့မွန်မြတ်တော့အစာအစာပြင်ဆရာတော်တွေကျွန်တော်တို့ဆုံးဟိုစုပေးတဲ့ခါကျမွန်မြတ်တော့အစာအာဟာရများရင်ဘာဖြစ်လဲဆိုတော့သူတို့ပါဠိလိုပြောဆိုတာပဏိတာဟာဟာရဏဘာဖြစ်လို့ပဏိတာလို့ပြောရဆိုမှာပဏိတာဟိုအာဟာရအဲ့တော့အာကဒီပဏိတာကိုလာပေါင်းတဲ့ခါကျတော့ပဏိတာဆိုတာဖြစ်သွားတယ်လေအဲ့ဒါပဏိတာဟာရဏမောမြတော့အစားအစာပြင်အာဟာရရဲ့အသုံးအနှုန်းလေးတဲ့အဲ့လိုရှိတော့တတိထားမှာကအာဟာရအာဟာရဟာမှာရေးချမှာပါတဲ့ဟာကဆောင်ယူတဲ့အိပ်ပဲရှိတယ်အဲ့တော့ကျွန်တော်အမှဟိုနေပုံစံလေးပြတာအာဟာရမေစီဝရံမေစံကျွန်တော်ဤငါရဲ့စီဝရံသင်္ကန်းကိုတဲ့အာဟာရယူခဲ့တဲ့ဆရာတော်ကကပ္ပယလေးကိုပြောတယ်ဆိုပါတော့အဲ့လိုတူတော့အာဟာရနဲ့အာဟာရနဲ့တတိထားရတယ်လေအဲ့တော့ဒီစလုံးပေါင်းလေးတွေကကျွန်တော်ကပါဠိဘာသာကိုလေ့လာတဲ့အခါတတိသိထားရတယ်အဲ့လိုမှမတိတတိမထားမိလို့ရှိရင်အဲကျွန်တော်တို့အတိတ်ပဲတွေကအများကြီးကွဲသွားတယ်အဲ့ဒါလေးနဲ့ပတ်သက်လို့ဓမ္မမိတ်ဆွေတို့မျက်စိကျဲသွားအောင်ဒီစလုံးပေါင်းကဘလောက်အရေးကြီးတယ်ဆိုတာနဲ့ပတ်သက်လို့ကျွန်တော်ကအဖြစ်အပျက်ကလေးတစ်ခုကျွန်တော်တင်ပြချင်တယ်အဲ့ဒါအမှန်တမ်းမှတ်သားစရာကောင်းတယ်အဲ့ဒီဟာလေးကိုတိထားလိုက်လို့ရှိရင်နောက်ကိုအမြဲတမ်းတတိယနေ။ဩငါတို့လည်းပဲဒါတော့တတိထားမှာပဲဆိုတာလေ။အဲ့တော့ဒီမှာအပြီးတမှာသင်နေရတဲ့ပတ်သက်ပြီးတော့ဒီ spelling ပေါ့စလုံးပေါင်းကဘလောက်အရေးကြီးတယ်ဆိုတာနဲ့ပတ်သက်တဲ့အဖြစ်အပျက်လေးတွေကိုပြောပြချင်လို့အဲ့ဒါလေးကလည်းတကယ်ကိုမှတ်သားစရာကောင်းကျွန်တော်ဟိုနေဗမာပြည်မှာဟိုဟာရှိတယ်လေ။ဟိုလူမျိုးပေါင်းစုံရှိကြတယ်မလားဒီအနောက်အရှေ့ဘက်မှာရခိုင်ကမ်းရိုးတန်းရှိတယ်သူ့အပေါ်မှာဆိုကချင်ပြည်နယ်ရှိတယ်ချင်းပြည်နယ်ရှိတယ်အပေါ်မှာရှိတယ်နောက်ဘက်ကရှမ်းတို့ဘားတို့ဟိုကရင်တို့ဒီလိုလူနေကျွန်တော်တို့ကယားတို့ရှိတဲ့ခါကြတော့အဲတောင်တန်းဒေသကပို့မာလေးသူကဗမာစကားနဲ့တိကျွမ်းကျင်တောင်တန်းဒေသမှာနေတော့သူတို့ကသူတို့လူမျိုးစကားနဲ့ပို့အိုစကားနဲ့ပြောနေဗမာယောက်ျားရတော့သူကဗမာစကားလည်းမစတင်ရတယ်စာလည်းသူကမရေးတာရေးတတ်ပေါ့အဲ့ဒီပိုးမလေးကသူယူတဲ့ယောက်ျားစစ်သားသူကတလလဲလောက်လဲကြာရောယောက်ျားကရှေတန်းခေါ်သွားတော့အိမ်တော်ကြတာမှာ3-4ပတ်ပဲရှိသေးတယ်ယောက်ျားရှေတန်းရောက်သွားတလနေလဲဘာမှအတမ်းမချ2လနေလဲမချ3လနေလဲမချတော့သူတော်တော်စိတ်ပူတာပေါ့ဒါထုံးစံပဲလေကိုယ်အိမ်တော်ကြကစားလင်သားတယောက်ဘာမှလည်းမမြင်ရတော့သူကစိတ်တော်တော်လေးကိုပူတယ်စိတ်ပူတော့ပ
ေးရမိတ်ဆွေတွေကပြောတယ်ဟဲ့နင်စာရေးလို့ရတယ်တဲ့အရင်တော့ကျွန်တော်မြမအတန်ပါလေဟိုစပါလေကျွန်တော်စစ်သားတွေကိုပိုင်နာမဘလောက်ဘလောက်ဖြစ်တော့တက်ကြဒီဘဒူဘဒူဒီမိဘဆွေမျိုးများမှအဲတင်စာမလားတင်မကြားဒီမှာကြာပြီဖြစ်ပါပြီအများဆက်တယ်ဘာရန်ဆိုတော့မြမအတန်အဲ့လိုလှုပ်တယ်သူကအဲ့ဒါလေးကိုသူကမိတ်ဆွေတွေကပြောလိုက်တော့အကျမစာရေးကျင်တယ်ရေးတဲ့ဆိုတော့ तू ကမြများလည်းမရေးတော့၃ချောင်းပဲ तू ကရေးကျင်တာအဲ့တော့ तू ကဗာရေးကျင်လဲဆိုတော့အဲစာလဲမလားယောက်ျားကိုလည်းလူလဲမတွေ့ရအဲ့တော့ကျမမှလည်းမမျှော်ရတာမောပါပြီတဲ့ तू အဲ့ဒါကိုရေးကျင်တာရေးကျင်တော့ तू ကစာကလည်းကောင်းကောင်းမတတ်ဗမာလူမနေတော့ဗမာလူပြောနေရတော့စာရေးတဲ့အခါကျတော့ तू က spelling မှားပြီးတော့ရေးလိုက်တာအဲ့ဒီမှာ तू ကဟိုစာအဲ့ဒီအဖြစ်ပြက်ကလေးကိုပြောပြခြင်းလို့အဲ့တော့ तू ကဗာရေးလဲဆိုတော့အဲ့ဓမ္မမိတ်ဆွေတို့ခဏလေးတိခန့်ကျွန်တော်ကဒီမှာဘုတ်မှာရေးပြဒါမှဓမ္မမိတ်ဆွေတို့လည်းပဲနည်းနည်းဟိုဟာခေါ်တာပေါ့ဟိုတိထွားတာပေါ့သူသူရဲ့အဖြစ်ပြက်ကလေးကိုလေအဲ့တော့ကျွန်တော်ကဓမ္မလေးရေးပြဆရာသူရေးအကျဉ်းကျင်တာကသူသုံးချောင်းပါပဲတိတ်ပြီးတော့ထွေထူးတော့မရှိဘူးအဲ့တော့ကျွန်တော်တို့ကဒီမှာဥစ္စာလေးကိုကျွန်တော်စာရေးမယ်ဆိုတော့ဒါလေးကိုကျွန်တော်ဒီလိုလွတ်လိုက်မယ်အဲဒီလိုရေးမယ်သူရေးကျင်တာကตัวตะคู่ชื่อดาบะมาสกาอะตลอดแค่เด้เด้เอบะมาซามาชื่อดามะล่ะยีดออำนผัดดออตันมาจนเราก้าวกินโลยีสายีนก้าวกินเบอตันถั่วรอก้าวกินโลถั่วปั้นป่วนสโลชิงยีรอป่วนเบแล้วสกาพี่รอปั้นป่วนจูยีดาโซตัวอะไรเนี่ยนาหะชุบเนี่ยอตันบะโลยีอ่ะมะซาโซตัวตูยีดากะอะไรโลจนยีปะจิมะลิอะธรรมมิสุอะเนเนลิโหซาตีขันพี่รอကျွန်တော်ဒါလေးကိုကျွန်တော်ပြန်ပြီးလိုလိုက်မယ်ဒီမှာအလားအဲသူကရေးချင်တာကဟုတ် brush ဖြစ်နေဟုတ်ရတယ် brush လည်းရေးလို့ရတယ်ဒီမှာကဟာဟုတ်တယ်အဲ့တော့သူကရေးနေတာစာလဲမလားအော်အပေါ်ရောက်ပါတယ်ဟိုဒီမှာကျွန်တော်ပြန်ရေးပြမယ်စာလဲမလားဟုတ်ပြီအဲလူလဲမမြင်ရသူကရေးချင်တာအဲ့လိုသူ့အောင်ကြောက်လို့သူမမြင်ရဘူးပေါ့အဲလူလဲမမြင်ရလူလဲမမြင်ရအဲကျွန်မလဲသူကရေးတာမျောရတာမောပြီတဲ့သူကအဲ့တော့ရေးတယ်အဲ့တော့ကျမလည်းမျောရတာမောပြီတဲ့အားပဲသူကရေးမြမအတန်ပို့တယ်ဒါမဲ့သူကဘလို့ရေးလဲဆိုတော့ဗမာစာနဲ့ကောင်းမတတ်တော့အပေါ်မှာသူကဒီခွတ်ရေးတော့အမှန်ဖတ်တော့တန်ဆိုတာစာလဲမလားလို့အတန်ခွတ်တယ်အဲ့တော့သူကကောင်းတဲ့ data ပို့ပို့มาလို့ဆိုဗမာစာတိတ်မတတ်တော့သူကဘယ်လိုရေးလဲဆိုတော့ဒီစာလီးမလားဆိုတာကိုသူကဘယ်လိုရေးလဲဆိုလို့ရှင်ဓမ္မမိတ်ဆွေတို့ကျွန်တော်ကမှတ်သားစရာလေးပေါ့လေအဲ့တော့သူကဘယ်လိုရေးလဲဆိုတော့ဒီနေရာမှာဒါကိုသူကဒီလိုရေးရမယ်စာအဲ့လိုမရေးဘဲနဲ့စာလီးမလားဆိုတော့သူကဒီလိုရေးလိုက်တယ်အဲသူကအဲ့လိုရေးလိုက်တယ်နောက်တစ်ခါလူလဲမမြင်ရဆိုတော့သူကဘယ်လိုရေးလဲဆိုတော့ဒါလည်းဒီလိုမရေးဘဲနဲ့သူကအတန်အတွင်းအတိုင်းကိုသူကလိုက်ရေးတယ်အဲ့ဒါကဒါလည်းလူလဲမမြင်ရမကြည့်တာသူကအဲ့ဒါနောက်အောက်ကကျတော့ကျမလဲမျောရတာမောပြီဆိုတော့အဲ့ဒါရေးကျမလဲဆိုတဲ့နေရာမှာဒီအောင်သူကအဲ့လိုမရေးဘဲနဲ့သူကရေးလိုက်တာဒီလိုပဲသူကရေးတယ်ဟာမြမသားလူတွေကတခါတည်းကဒုက္ခတွေရောက်နေတာအဲ့တော့သူကစာလီးမလားလူလီးမမြင်ရကျမလီးမျောရတာမောပါပြီဆိုတော့တခါတည်းဟိုမှာအဲ့တော့အဲ့လိုဖြစ်မယ်အဲ့တော့ကျွန်တော်ကစာရေးတဲ့အခါကျရင်စပယ်လင်ကတော်တော်အရေးကြီးတာနော်အဲ့တော့ကျွန်တော်လည်းအဲ့ဒါလေးကြည့်ပြီးတော့အာဒါမှတ်သားစရာပဲလို့အဲ့တော့ကျွန်တော်ကအာဟာရနဲ့အာဟာရနဲ့ရင်းရေးချတယ်ပေါ့ဆိုတော့အခုတောင်တန်းဒေတာပို့မလေးလို့ဖြစ်မှာဆိုလို့အဲ့တော့ကျွန်တော်ကအဲ့ဒါလေးတော့တတိထားလို့ကျွန်တော်ပြောပြချင်လို့လေအဲ့တော့ဒါလေးကမှတ်သားစရာကောင်းတယ်အဲ့တော့ကိုကမသိဘဲနဲ့အဲ့ဒါပေါက်ကြရီရှောက်ရေးလို့ရှင်အတိတ်ပဲကအများကြီးကွာသွားတော့ဩအဲ့ဒါလေးဆိုတော့အဲ့ဒါလေးကိုကျွန်တော်တို့တတိထားဖို့ပေါ့ဆိုတော့အဲ့တော့ကျွန်တော်တို့ဒီဥစ္စာလေးကိုခုနကလေးကိုကျွန်တော်ပြန်သွားလိုက်မယ်အဲခုနအဟာရဆိုတာလေးကိုအဲ့တော့
spelling อ่ะไอ้เหล่าที่อ่ะเยี้ยจี้เด้เลยสอจนเราไอ้อะไรโหมัดทาโซยี้เนาะตลอดตริท้ายี้อ่ะไอ้อ่ะแต่แม้ลูกดีเนี่ยนี้มาတော့ธรรมมิตรสุรุเราดีมากูตีว่าพี่อาหารเนี่ยอาหารบลูกว่าชาเลยสุดาลีตีว่าพี่ไอ้รอน็อตคู่กับทวีทูเราไม่บ่าวเพรสเซด้าจะโหดบักอะไรเราพิโอเกบีบีที่อากาศตัดบ่บ่อปลายเอชาบ่อไอ้ปลายชาสุดาบาลีสุดาที่เพรสเซด้าปลายชาสุดาเราตีอาทุเดกมาลาเรลีนามารูปาเพรสเซด้าเนี่ยสุดานั่นเนี่ยยุ่งเนี่ยกูขันดามาเราไอ้ขันดากูว่านักคู่เบสิเดบูรามิอาสวาเราละโอ้ฮอดจ้าทาระก็จันโอ้ยขนาดกูยานันสิเดยูสิเดอเมริกันทีมเย็นนี่เลยจะบอกเราไม่ชิวแต่ชีนี่ยาพอบ่าวลาเรามาเสกสุราพิลาเรไอเสกันนี่ไปยกกูอู้ซองเนี่ยยกกันนี่เสกอู้ซองเนี่ยไอเราจันโอ้ยว่าเอ็งกูเรามาดูดีอติเสกเลยอ่ะอเมริกันสิเดหรือไอวิญญาณลิลสิเดเลยบีอาลิลสิเดตัวเทนจันโอ้ยอัตวาลาพิจารณาเลยไอเราพิจารณาเดบิการดูจันโอ้ยအပြင်ပါရုပ်တွေမှာလည်းပဲအပိုင်းချတစ်ခုနဲ့တစ်ခုကမရောရှက်ဘူးဆိုတော့ပြောခြင်းလို့ကျွန်တော်ကိုခန္ဓာမှာလည်းနာမ်နဲ့ရုပ်တွေကရှိတယ်လို့ထင်နေပေမဲ့လို့တရားလဲအထုတ်ကောနာမ်ဒီနာမ်တတပဲရုပ်ဒီရုပ်တတပဲရောနေလို့မရဘူးပလင်းတပလင်းနဲ့မှာစီနဲ့ငံပြာကြီးရောထက်လိုက်ခလောက်ဘလောက်ပဲခလောက်ခလောက်တော့ကြစီရတတငံပြာရဲ့တတဖြစ်တယ်လို့ကျွန်တော်ကိုခန္ဓာထဲမှာဒီနာမ်နဲ့ရုပ်တွေကတတစီရှိတယ်ဆိုတော့သဘောပေါက်လာပြီဆိုလို့ရှိရင်ဒါပြိစိတ္တပိုင်းချပြီးတည်တာအဲ့တော့ယုတ်ကလတီမှာလည်းအဲ့လိုပဲတဲ့ဒီကိုခန္ဓာမှာရှိနေတဲ့ယုတ်ကလတရားသူ့အနေနဲ့သူအပိုင်းချအတိချစီရှိနေတယ်ဆိုတာကိုသူကပြောပြတယ်သဘောပါပဲဒါကတော့ဒီယုတ်ကတော့ဒီပရိစ္ဆေဒယုတ်ကတော့ဒီလိုအပိုင်းချတွေဆိုတာကမျက်စိထဲမှာမြင်ဖို့ဆိုတာနည်းနည်းခက်ခဲတော့ဒါတွေကကျွန်တော်တရားအထုတ်တဲ့ခါမှာခုနယုတ်အထုထဲမှာပါတဲ့ယုတ်တွေပေါ့နော်အဲ့ဒါလေးကလေကျွန်တော်သတိထားအော်ဝိညာယုတ်တဲ့ဆိုဝိဆိုတာအထုညာတအဲ့တော့သူကပါဠိစကားဝိညာဆိုတာကကျွန်တော်မြန်မာမှုပြထားတာပါဠိလိုရေးမယ်ဆိုရင်ဝိညာတိဝိစရာအထုညတိဆိုတာကတိစေတာမိမိရဲ့စိတ်ဆန္ဒကိုတခြားလူတိစေခြင်းနဲ့ဆိုရင်အတုံးပြုတဲ့ဘောဟာရကဝိညာတိဝိညာအဲ့တော့ဒီနေရာမှာလည်းပဲဓမ္မမိတ်ဆိုတော့စလုံးကိုကြည့်မယ်ဆိုလို့ရှိရင်ဟိုမှာအဘွဲကဝိညာတိဝိညာမှာတော့အဲ့ဒီဟိုအတန်ထွက်ကလေးကိုကျွန်တော်နည်းနည်းလေးပြောပြခြင်းလို့လေအဲ့ဒါလေးတစ်ခုကခဏလေးကျွန်တော်ဒီမှာရှိတယ်ရေးထားတယ်တချို့ကညကတဲ့တချို့ကဝိညာဉ်ကိုဒီဘက်ကလိုရေးတယ်ဝိညာဉ်တချို့ကလည်းဟိုလိုရေးတာမှန်သလားအောက်ကလိုရေးတာမှန်သလားဆိုတော့ကျွန်တော်တို့ကလည်းတောင်တန်းနေသားကတော့ပုံမှန်လေးလိုဖြစ်နေတယ်ဘယ်ဟာမှန်မှန်းမသိဘူးအဲ့ဒါလေးကိုနည်းနည်းလေးရှင်းပြခြင်းလို့လေညကတစ်မျိုးရှိဒါညကြီးဟိုဘက်ကညလေးညလေးကညလေးကိုရေးချနေဟောဘုနည်းနဲ့တတ်တာလေအဲ့ခေကဦးနဲ့တတ်တာအဲ့ဒါလိုညကြီးတွေ့လို့ရှိရင်တဲ့အဲ့ညလေးနှစ်ခုကိုပေါင်းဆက်ထားတဲ့အတိတ်ပဲမဟုတ်လို့ဒီအရှိကညလေးဒီသူ့ရဲ့အရှိမှရှိတဲ့စကလုံးနဲ့ပိုင်ဆိုင်တဲ့အတွက်ကြောင့်အတန်ထွက်လို့ရှင်ဒီကဝိညာဉ်လို့မထွက်ရဘူးဝိညာဉ်ဖြစ်သွားတယ်ဒီဟာကအရှိကညလေးဒီအနောက်ကအရှိသူ့အရှိကဝါနဲ့တွားပြီးဆိုင်တဲ့ကြောင့်တော့ဝိဒါညံညရေးချနေတာညံဆိုတာနှစ်ခုအဲ့တော့ကိုကဝိညာဉ်လို့ရေးမယ်ဆိုလို့ရှိရင်ဒီလိုရေးလို့ရဘာလဲညအသေးလေးဒီညအသေးလေးကဘုဘကရေးချနေတာညမဟုတ်တော့ဆိုတော့အဲ့ဒါလိုရေးထားတာတွေ့ရင်အတန်တွက်ကဝိညာဉ်ဒီမှာညအကြီးနဲ့ရေးလို့ရှိရင်ဝိညာဉ်ဘာလို့ပညာနှလုံးရှိတော့ဒီရှေ့ကညအသေးဒီသူ့ရှေ့ကစကလုံးနဲ့ဆိုင်တဲ့ကြောင့်မအဲ့လိုအတန်တွက်တဲ့ကမှာသူတို့နှစ်ခုကပေါင်းတော့သူကနတ်တတ်သဘောမျိုးယူထားတဲ့ကြောင့်မလို့ဝိညာဉ်ဘုဘကဆိုရင်ဝိညာဉ်အကယ်လို့အကယ်လို့ဒါကျွန်တော်ညာအကြီးနဲ့ရေးမစင်တော့ဝိညာဉ်ဒီလိုထွက်အဲ့တော့ထွက်ပုံထွက်နည်းလေးကညာအသေးနဲ့ညာအကြီးလေးကိုကျွန်တော်သိတာအောင်လေအဲ့ဒါလေးကိုတော့နည်းတတိလေးတော့ထားရပေါ့အဲ့တော့ဒီကဲလို့ညာအကြီးနဲ့ရေးမယ်ဆိုရင်သူကအဲ့ညာအနှလုံးအသေးကိုဆက်ထားတာအရှိကညာအသေးဒီသူ့အရှိကစကလုံးနဲ့ဆိုင်နေဆိုတာလေးကိုကျွန်တော်တို့ကအဲ့ဒါလေးကိုနည်းနည်းလေးတော့ဟိုမှတ်ထားမှာပေါ့နော်အဲ့ဒါလေးတစ်ချက်လေးတတိထားဖို့โอเคအဲ့တော့ကျွန်တော်တို့ကအခုဒီဘက်ကဟာကိုပြန်သွားလို့ရှင်အဲ့တော့ဝိညာယုတ်ဆိုတာဒါအမှန်ကအတန်အခုပြောရတာဝိညာတကယ်တမ်းထွက်မယ်ဆိုရင်ဝိညာယုတ်ဆိုတဲ့ဝိညာယုတ်ဘာလို့ဆိုတော့ညအသေးကနှလုံးရှိတယ်နှလုံးရှိတော့အရှိကတလုံးဒီအရှိကဝလုံးရင်တင်ဝိညာသွားဆိုင်တဲ့ကြောင့်မလို့ဝိညာယုတ်ဆိုရှင်အဲ့ဒီဝိညာဆိုတာဝိဆိုတာအထုညတိဆိုတော့ဟောဒီမှာကြတော့ညအသေးနဲ့ညတိဘိုးဘက်ကညတိဆိုတော့မိမိအလိုကိုသိစေခြင်းနှလုံးပေါင်းလိုက်တဲ့ခါကျဝိညာတိအဲ့ဒါမိမိရဲ့ဆန္ဒကိုသိစေတော့သူကဝိညာဆိုတာက
น้มิวชิดะเลหูเนี่ยจนกายวิญญาณวสิวิญญาณกายวิญญาณสระกะอมุยาเน่เวมิมิยะสิทธิ์สันดาโกน้าเลยออลุไลดาอุปมาอย่างจนคลีลีโญาเวเอ่ดอมเลยสวนเลคลีนะเฟ่เนปะกงลีดิเนเวคลีติมีสวนคลีลีอะอกงลุติเดเอ่ยารอมเฉิงลุสระคลีลีอะติคลีลีเต้ซ่อเนเลคลีเนะมะซ่อหาวเงิ่งๆเนดาမျိုးจนลูกจี้ดิสระตุ่ยเดมะล่ะจนดาเล่มะถองโอเคเวดาสวนเล่มะออกชะเยโน not okayအကျွန်တော်အဲ့ဝိညာဉ်ယုတ်ကနေတိုင်းတွေ့ရတာကားမောင်းလို့ရှိရင်လေကိုရှိရကောင်ကကိုလက်ညှိုးတစ်ချောင်းထောင်ပြတာဟာအော်မနေရတစ်ချောင်းလို့ရှိရင်ငါနှစ်ချောင်းရှိတယ်ကိုကနှစ်ချောင်းထောင်ပြတာဗောအဲ့လိုဒါဝိညာဉ်တွေပဲလေတယောက်တယောက်ဒါဆဲနေကြတာဆဲကြဆိုကြဆိုလက်နဲ့ပဲဆဲနေတာပါးစပ်နဲ့မဆဲတော့ဘူးအဲ့အဲ့ဒါတွေဝိညာဉ်တွေဗောအဲ့ဒါကိုကကားမောင်းနေတည်တယ်ဩသူငါ့ကိုတော့လက်ညှိုးတစ်ချောင်းဝိညာဉ်နဲ့ပြရတာငါလည်းနှစ်ချောင်းရှိချောင်းပြရမှာဆိုနှစ်ချောင်းပြန်ပြတာဗောအဲ့ဒါမျိုးတွေရှိကြတယ်လေဆိုတော့ဒါကာယဝိညာဉ်ဝစီဝိညာဆိုရဝိညာဆိုရကတော့မိမိရဲ့စန္ဒကိုသူများတကသိစေကျွန်တော်အတန်လေးနဲ့အကုန်စကားကိုအဆအဆုံးမပြောမနဲ့သူများသိတာအောင်အတန်လေးနဲ့လုတ်ပြတဲ့အမူအရာပေါ့ဒါကတော့ကျွန်တော်တို့တိတ်အထွေထူးတယ်မရှိပါဘူးဒါကလည်းပဲကျွန်တော်တို့ဟိုတရားအားထုတ်လို့မရတဲ့ရုပ်သဘောတရားတွေပေါ့အဲ့ဒါလေအဲနောက်တစ်ခုကကျွန်တော်တို့ဝိကာရယုတ်တဲ့အဲ့တော့ဓမ္မမစ်စီတို့ဟိုတစ်ပတ်ကကျွန်တော်ပြောထားစီလိုပဲဒီရုပ်ပိုင်းဆိုင်ရာတွေကတော့အဲ့ဒီမှတ်ရတဲ့နံပါတ်တွေရှိတယ်ဝေါ်ဟာရတွေတိတ်များတယ်ဝေါ်ဟာရတအားများတော့အဲ့ဒါလေးရနားမလဲလို့ရှင်ရှေ့လျှောက်သွားလို့ကမဖြစ်တော့ကျွန်တော်အဲ့ဒါလေးတော့နားလည်အောင်တော့လုပ်ရပါတယ်ဟေးအဲ့တော့ဝိကာရရုပ်ဆိုဝိစာအထုကာရဆို action ပေါ့အထူးပြုသောဟိုအမှုအရာတွေအဲ့တော့ခုနဝိကာရခုနပြောခဲ့တဲ့အပေါ်ကဝိညာဉ်ရုပ်ဆိုတာဝိကာရထဲမှာပါတယ်ဝိကာရကသူကအပေါ်ကဦးစီးပေါ့သူ့အောက်မှာ၅ခုရှိတယ်လဟုတာမုဒုတာကံမညုတာနောကာယဝိညာဝစီဝိညာအဲ့ဒီမှာကကာယနဲ့ဝိညာကိုတတ်တတ်ခွဲလိုက်တဲ့ခါကျတော့ဝိညာယုတ်နှစ်ပါအဲ့တော့ဝိကာရကလည်းတချို့ကခွဲတယ်ဝိကာရယုတ်၃ပါဆိုရင်အပေါ်ကရူပတ္တလဟုတာရူပတ္တမုဒုတာရူပတ္တကံမညတာအဲ့ဒါတွေကအပေါ်က၃ခုဆိုလို့ရှိရင်ကျွန်တော်ကဒါဝိကာရယုတ်၃ပါတကယ်တမ်းကျတော့ဝိကာရကယုတ်က၅ပါရှိတယ်ခုနအဲ့ဒီလဟုတာမုဒုတာကံမညတာအောက်မှာခုနဝိညာဉ်ရုပ်နှစ်ခုကိုထည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါဝိကာရယုတ်၅ပါးဒါကလည်းပဲကျွန်တော်ရုပ်အတုတွေရဲ့ဥစ္စာသဘောတွေပဲသူတို့ဝိပဿနာရှုလို့မရအောင်အဲ့တော့စာအုပ်တွေထဲမှာဓမ္မမစ္စတို့တခါလေးတွေ့လိုက်မယ်အဲ့တော့ယူပတလဟုတာယူပတမုဒုတာယူပတကံရေးရတာရှေးတော်ရှေးကြတော့စာရေးတဲ့ဆရာတော်တွေကဘယ်လိုရေးလဲဆိုရင်လဟုတာဒီစာတော်လဟုတာဓိဆိုရင်ဓာတ်တွေကိုလုံးဝတင်တယ်လဟုတာဓိစသောဆိုရင်သူအပြည့်မရတော့ဘူးအဲ့တော့ကိုကသိရတယ်စဖားလိုက်ဆိုရင်လဟုတာဓိစသောလို့ဆိုရင်သူဆိုလိုချင်တာကရူပတလဟုတာရူပတမုဒုတာရူပတကံမညတာဓာတ်တွေလုံးဝတင်ဓိဆိုရင်အစရှိတော်လို့ပြောတယ်ဥမာကျွန်တော်ကစာမွေးဖြည့်တဲ့ခါမှာအရင်ကလည်းကျွန်တော်ပြောခဲ့တယ်လက္ခဏာ၄ပါးအနေစာဒုက္ခအနာတ္တ၃ခုအဲ့တော့ကိုကစာမွေးမှာအရှိမရေးချင်ဘူးဆိုရင်အနေစာဓိစသောဆိုရင်ဆရာတော်ကနားလေတယ်အာဒီပုဂ္ဂိုလ်ကအနိစ္စဒုက္ခအနတ္တကိုသူပြောတာပဲဒါပေမဲ့လို့ရေးပုံရင်းကြီးကလက္ခဏာ၃ခုရှိအနိစ္စဒုက္ခအနတ္တဓိဟူသောဆိုရင်ဆရာတော်သိတယ်အာဒီကောင်ဘာမှနားမလည်တဲ့အကောင်ဆိုတော့သူကကိုယ်ကိုအမှတ်မပြတဲ့ပြင်အထင်သေးသွားတယ်ဘာလို့လဲဓိလို့ပြောလိုက်လို့ရှိရင်နောက်ကဟာကိုအပြည့်မရေးတော့ဘူးအရှိရတလုံးလေးကိုရေးပြီးတော့ဓိလို့ထည့်လိုက်ရင်နောက်ကကျန်တာတွေက automatically တည်ပြီးသားပါတခါကြကိုကနောက်ကဟာတွေမေ့နေတခါကြန်ကိုကအရှိရစလုံးလေးရေးပြီးတော့ဒီလိုရေးချလိုက်ကိုကဟုတ်ဒီပါတီနဲ့ကိုကနောက်ကဟာတွေပြီးတယ်လို့ပြောတဲ့သဘောပေါ့ဟုတ်တယ်မလားသဘောကလေအဲ့ဒါကိုကျွန်တော်ပြောရပါအဲ့တော့ရူပတလဟိတာတို့ယုတ်၃ပါးဆိုရင်လဟုတာဓိယုတ်၃ပါးဆိုရင်ဒါကိုကျွန်တော်ကသိရမယ်၃ခုကိုပြောထားတာအဲ့တော့ဒီမှာကတော့ရူပတလဟုတာတစ်ခုချင်းကိုပြောတဲ့အခါကျတော့လဟုတာဆိုပေါ့ပါတဲ့သဘောဟိုတနေ့ကလည်းကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲတစ်ခုသဖြင့်တော့ဒါတွေကတရားအထုတ်တဲ့ပုံကိုယ်တွေမှာတွေ့ရတဲ့လက္ခဏာယုတ်တွေပေါ့တရားတွေအထုတ်တဲ့ထိထိရောက်ဖြစ်တာရဲ့ဆိုလို့ရှိရင်နေရထိုင်ရတာပေါ်ပါလာတဲ့စိတ်ကလေးကလည်းကြည်လင်းလာတဲ့ဆိုရင်အဲရူပတ္တလဟုတာဆိုတာဒါတရားအထုတ်တဲ့ကောင်ကတွေ့ရမယ်လက္ခဏာကြီးဒါကြောင့်မလို့တချို့လူတွေတရားအထုတ်တဲ့ကောင်ထိထိရောက်ဖြစ်လာတဲ့သမထတွေအားကောင်းတော့သူကနေရထိုင်ရတာပေါ်ပါလာသူ့ကိုယ်သူဘယ်လိုဖြစ်ရလဲဆိုတော့အာငါတော့တရားသူတွေရနေပြီငါတရားထိုင်နေလို့ရှိရင်ငါမှတခါတဲ့ဟိုဘယ်လိုခေါ်မလဲငှက်မွေးလေးတွေလိုပဲကပေါ်ပါပြီးတော့နေတယ်ဆိုရင်အဲ့ဒီခါမှာ तू ကမာနာလေးတွေဝင်တတ်တယ်မန်လေးတွေဝင်တတ်တယ်အမှန်တော့ဒါတွေကဝိပဿနာမှာတွေ့ကြုံလာရတဲ့ဒါလက္ခဏာယုတ်ကလေးတွေဆိုတော့ကွာစာတင်ထားတဲ့လူကြတော့
งาดาริด้วยนะบ้ามาหมดหูดาริยาด้วยจงเย็บผิดเลยลักษณะดีเวสุบิโรตัวอามุมาทาโรสามเดือนท่านเอปุกุจารอเอลูตุกุดูเตียลิเทนโลนายเวรเอาเลยจาวปอบ้านลาบิสุยงาโรเตียดูริยาบิงาเปิดเมซานิยาบิเอลูริผิดเลยจำรู้จันโรเตียอัตุบิเมลูสามเนเนตินทายาเลยสุดดาวพิวระสามเดือนท่านเอตบุลูว่าไกด์ไลน์สิเดกัวกัวกูตินเดกักัวกูเนเนอเต็งซองผิดวันกัวกูเลยเต็งจางลูยาดาปอเซเว่นซีดัดเดสูบิเมลูเปล่าไปจวนจิงจวนจิงอเมริกันเล็ดลุซิลูโรไม่ยาบูทราฟิกที่มีอะไรเนี่ยมาเราแฮนเดิลลิวที่ชาการท่าเรือตัวอับยันลีเซเว่นซีดัดเดสูเล็ดลุซิงหูได้ดีได้เนี่ยเล่นนายหน้าโบเออบินมาเรื่องเนี่ยสุรากาดีลูเทนจางลีดีนอเลชลีดีบุหุตุดาลีดีสิเดกันจะเทียอัตุเดกามากัวกูเทนจางบุโรตัวนี้เอาลุสาธิยาเออเอาชัวสาธินาพัลุมาเลเทียอัตุปีนี่เนี่ยกิสาแล้วก็โอมันรู้อะไรนี่รู้เดี๋ยวรู้พิจารณามันก็รู้สาเหตุในส่วนด่าริหุติของรู้ได้เลยแล้วนอกจากรูปัตตามุรุดาสุสิ่งเหล่านี้พิจารณ์นุยันได้เขาเดชูรู้เรื่องอะไรที่อาอัมโนกันนั่นสิจันลูจันมิมิอาสันนีบอมิมิอาเขมโอมาเสสานาเรียตมิวที่อาอัตุลาเด็กที่ยาวสุดดูอัตคู่ประตูอามาลาปิ้งสามตัวทุกเพียงตัวละตัวใดเลยยิงตัวเลยพิจารณาสุราลีเลยสามีเลยเมียตัดดะจริงจริงนั่นพิจารณาเรื่องส่วนดีลูอัตตูเตลาระบ่ไอ้คำมาตัวอะไรงาไอ้ยังรู้ไม่รู้งาไอ้ยังอเมดันนุ่นยันลาวีงาเราตัวดาวันพี่เนี่ยวิลาไอ้ลูกพี่มาสรอถ้าเลยเป็นเดี๋ยวอาทุเดบุกุลมาด้วยดัดเด็ดด้วยดัดเด็ดแล้วขณะยกเลี้ยงสวัสดีท้าบุรีรูปแบบการเมียดาเนี่ยทายาทอะไรค่ะตัวเราสาเรมาเราถ้าท่านโลบิโดช่วยสิงเกตูเลยทำไมสิ่งที่เราเลวยันอะไรเวเดกาจาเราจันเราเวเนี่ยช่วยสิ่งมาอู่ช่วยโอเนเนลี่ยอดาย้อนทางเรามาช่วยบริเวณเดียบปงพลุยาช่วยสิ24กระดกตัวบิดอวมันแล้วก็อวมันส่วนแล้วก็หนีได้เลยใช่หนีได้ได้ปงวันเพียงเนี่ยช่วยเปลี่ยวเปลี่ยวช่วยยี่ลูกไปแล้วจนว่าช่วยสิ24กระดกเอร่ามวยด่าเอร่าชอบเอร่าช่วยบริเวณเดียก็เอร่าก็ว่าเอร่าช่วยบริเวณเดียก็ปงพลุยาอ๋องเอริช่วย24เนี่ยจีเนี่ยย้อนจีนี่จีวันเนี่ยย้อนเรามาตัวตุลูจีเนี่ยปงจีวันไอ้ดูรูปเลยถ้าหลอดาสระดีช่วยเสียงนั่นเสียเล็กอะไรรูปเลยอเมริกันตั้งเชียงบีรอคาร์เก้าเนี่ยช่วยเสียงรูปเลยก็ไม่ยากสระที่อะไรอัตุลาบิสโลชินกูอากูตีเดนเนียทายราสิโกยูโกคันจิเลนบีรอเนี่ยไอ้ดูเนี่ยทายยูโกก็ไม่ยากทารุขอระพอถ้าจันโอตัดยาไปจารุเชียงก็ไม่ทันไปจารออะไรอย่างเต็มสิทธิ์ยามถ้าเรากูยูไปเนี่ยเนี่ยสายรูถ้าเลือดว่ามีเลือดเปรียบเทียบเราวิการายุส่วนจันทร์ที่ยามีวิการายุก็เอามาวิญญาณยุจันทร์นั่นคือสิ่งเดียวอารมณ์ส่วนวิการายุก็งาบาสิ่งเดียวสุราเอลล่าคือจันทร์เราบุรุษที่ทำคือจันทร์เราอยู่บ้านตมุดีตาสุรยุคเดียนั่นเมริกุที่ของจันทร์เราเล่นานิจาราลีเราคือเดล่าเป็นจันทร์ที่ทำตัวบีบออดมันลีคุณอาพี่เร่นับแต่เนี่ยนี่นั่นตรงเลหูดามุรุดากามิญาดาวเปลุยจาร์เลส่วนสารมาเลหูดาดียุคตรงบาส่วนจันทร์เราทีวีอะไรส่วนมุรุดากามิญาดาวเลปาร์เอลุสับพี่เร่ลีเออเลขนายุเลบาร์เลขนายุสุรากะยุติอาริมาตุรุสมาเลขนายุคลีริชีระอุบัติเป็นหูโดนิพพานายุโดยพิชิญยิ่งยอดจึงพิชิญหูโดติงกตามันเลขนามยากุพิจารณาเลขนายุโลโคเรเลตุสาริยายีทารุเอราลูจันโรเนเนลิพิจิญเลจายุจันโรยุติเบพิเบนันเบพิเบพิเดตีเดพิเดตีตงกุเบเอรากุมียงจันโรเตียอาทุตาลีมันบ้ามาทุ่งเตียอาทุเดสุราตุชัวฮาจีเจบาริมะมหูเตียอาทุเดสยุตินันเนียดบอเลขนาลีเบลูชิดเลสราสุสัยบิโรสปรมาสิกเลวญาณลบิโรสุสัยบิโรลีลานีราเวตีเตียอาทุเดขอบ้ามาทุยดูมูเออเลขนายุติยุบเบพิเบนันเบพิเบตัวพิเดปิโรขนาตีเดปิโรพิจารณาดาเบเอราอันนี้เส้นจนแต่ตัวมาในสารเลขนาดูกันดาเบเราสัตบิโรปุจจินเลขนากาอุปัติเป็นสุเรปาลิลูประมาณลูซูเอโนมีมาสักการะจึงพิเดตีเดพิเดสุเรเลขนาตงกูจึงมีเอาลูดอเอรีดีเลขนายุติยายุบได้ยุบได้มาเลยสิเดสิ่งนี้สิ่งใดได้มาเลยสิเออเราดีมาจึงเรายุบไปอุตินิยารอยุบเนี่ยพัฒน์เดอุปัติเป็นจึงเราพิวารมาพิวาร์เอกาจารอนิพพานายุคโดยพิชิญยิ่งยอดจีนเนี่ยอดีมาสกัลลงติกานิพพานาสลาบีนิพพานาสุรากะจันโอปิบยนิเรกันเสอุตุอาหาระเลบาสิโดเอรีเลบาตคู่กุตโมเลนนักคู่บ้างตโมเลตงคู่บ้างตโมเลเลกู่บ้าง
กาไสอุรุอายะตะคูจิ้นตัวละกอง2คูบ้องตัวละกอง3คูบ้องตัวละกอง4คูบ้องตัวละกองสุบ้องပြီးတော့အပြုတ်လို့ခံရတဲ့ယုတ်တွေကိုနိဗ္ဗာန်ယုတ်လို့ခေါ်တယ်ဟောအဲ့တော့အနိဗ္ဗာန်ယုတ်ဆိုတာကာစိတ်ဥရုအာဟာရကြောင့်ဖြစ်မလာတဲ့ကာစိတ်ဥရုအာဟာရက influence လုပ်မထားတဲ့ယုတ်ကိုအနိဗ္ဗာန်ယုတ်ဟောအခုနေတော့ခဏလေးပဲမှတ်ထားလိုက်ကာစိတ်ဥရုအာဟာရကြောင့်ဖြစ်လာတဲ့ယုတ်တွေဟာဥပတိပင်ဆိုတဲ့လက္ခဏာယုတ်တွေရှိတယ်ဆိုတော့သူပြောပြဒါပါပဲအဓိပ္ပာယ်ကတော့အဲ့တော့ကျွန်တော်ကမှပါလာပြီနိဗ္ဗာန်ယုတ်ဆိုတော့ဝဟာရပါလာတယ်လို့ဖြစ်ချင်းခြင်းရောခြင်းပြက်ချင်းဟူသောသင်္ကတသင်္ကတသင်္ကတအဲဒီမှာကျွန်တော်ဓမ္မမေရှုနဲ့ဆက်ကြည့်လိုက်မယ်ဆိုရင်အောက်မှာကျွန်တော်သင်္ခါရဆိုရယ်တွေ့ဗုဒ္ဓဘာသာမှာကျွန်တော်အဲ့ဒီစကားလုံးလေးဒါစင်တူယောမလေးတွေရှိတော့အဲ့ဒါလေးတွေ definition ကိုပိုင်းပိုင်းနဲ့တိထားမှာဟိုသင်္ခတဆိုတာဘာမှမသိသင်္ခါရဆိုတာဘာမှမသိတော့စာအုပ်တွေဆက်ပါပါခေါင်းတွေကရှုပ်ပြီးတော့နောက်ဆုံးလက်ကြောင်မဖတ်တော့ပါဘူးကွာဆိုတော့ဖြစ်သွားကြအဲ့တော့သင်္ခတနဲ့သင်္ခါရမှားတတ်တယ်။အဲ့ဒီသင်္ခတမှာလည်းပဲမှားနိုင်တဲ့စကားလုံးလေးကဓမ္မမရှိလို့အလဲစလုံးလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်သင်္ခါတာတဲ့မောက်ချာလေးဟောဝိုက်ချာပေါ့။အဲ့ဒါလေးကကျွန်တော်ဟိုပါတယ်။အဲ့တော့အပေါ်ဟာကသင်္ခတဒုတိယစလုံးကသင်္ခါတအောက်ကသင်္ခါရအဲ့ဒီသုံးလုံးလေးကိုကျွန်တော်သိအောင်လို့ဒီကျွန်တော်တို့သင်္ခတဆိုတာကကံစိတ်ဥဒုအာဟာရဒီဟုသောအကြောင်းတရား၄ပါးတစ်ခုချင်းဖြစ်စေပေါင်းဆွေးဖြစ်စေပြုပြင်အပ်သောတဲ့ဒါသင်္ခတသင်္ခါတဆိုတာကခါခွေရေးချပါတော့အဲ့ဒါဆင်ကျင်တာတဲ့အဲ့ဒါလေးတတိထားသင်္ခတနဲ့သင်္ခါတအဲ့တော့သင်္ခါတဆိုတာဆင်ကျင်တယ်ဆိုတာကသူကအဲ့ဒီမှာဟိုနည်းပါဠိဝေါ်ဟာရလေးနဲ့ပတ်သက်ပြီးတော့စကားလုံးလေးတစ်ခုပြတတရက္ခိဏသင်္ခါတတဲ့တတဆိုတတိကိုပြောတာရက္ခဆိုဆောင်းလျှောက်တာနဆိုတာကအားဖြင့်တတိဆောင်းလျှောက်တော့အားဖြင့်နဲ့သင်္ခါတာဆိုတဲ့သဘောကတတိတရားလေးနဲ့အဆောင်းလျှောက်ဖြစ်အောင်ဆင်ကျင်ပြီးတော့နေပါသင်္ခါတာဆိုဆင်ကျင်တာဒါကြောင့်တရားထုတ်တဲ့လူတွေကိုဒါဘာကိုပြောရလဲဆိုတော့အပမဒတရားရဲ့ another alternative words ကိုပြောတာအပမဒတရားဆိုတာကအပမဒေနာတံပါဒေတာကျွန်တော်တို့ဥပုပ်ယူရင်ဆရာတော်တွေကတခါတည်းငါးပါးတိလာယူပြတယ်အပမဒေနာတံပါဒေတာဟာဘာမှတော့ဒီအမဘာနေပါဆိုဖင်လေးထောင်ကြော့ချလိုက်တာအပမဒါဆိုတာကအမြဲတမ်းတလဆအတိတရားလေးနဲ့နေလို့ပြောလိုက်တာအဲ့ဒါကအတူောက်ကလေးစလုံးလေးအပမဒါဆိုတာ3 syllable ပဲရှိတယ်အပမဒအဲ့ဒါရဲ့အရှိကတတရက္ခိဏသင်္ခါတာတဲ့တတိအဆောင်လျှောက်ကလေးနဲ့သင်္ခါတာစင်းစင်းချင်းချင်းနေတဲ့စင်းချင်းနေစားသွားရာလာရာစားရာတောက်တာလျှော်ရာဖုတ်တာချက်တာပြုတ်တာအကုန်လုံးတနေကုန်မျက်စိဖွင့်နေတဲ့အချိန်မှာလှုပ်ရှားနေတဲ့ action ဟူသမျှကိုတတာရက္ခိဏသင်္ခါတာတတိအဆောင်လျှောက်ကလေးနဲ့နေပါတရားအထုတ်ခိုင်းတာအဲ့ဒါကြောင့်ခဏိကသမာဓိဆိုလဲအဲ့ဒါပဲကျွန်တော်တို့ကအဲ့ဒီလိုတတိတတာရက္ခိဏသင်္ခါတာနဲ့တာနေနိုင်မယ်ဆိုရင်တဲ့ခொနှစ်ရက်အတွင်းမှာယဟန္တာဖြစ်နေတယ်။ဘုရားအလောအမခံတယ်။မြတ်စွာဘုရားပထမဘာပြောထားလဲဆိုတော့လေတရားတွေအားထုတ်တဲ့ခါမှာတဲ့မင်းတို့ခொနှစ်ဘဝအတွင်းမှာယဟန္တာဖြစ်နေတယ်။ဟောလူတွေကခொနှစ်ဘဝဆိုမြင်ရတယ်ဘုရားဆိုတော့မြတ်စွာဘုရားအဲ့ဒါဆိုလို့ရှိရင်တဲ့မင်းခொနှစ်နှစ်အတွင်းမှာတရားအားထုတ်မယ်ဆိုရင်အဲ့ဒီတတရက္ခိဏသင်္ခါတာအပမရတရားလေးကိုအမြဲတမ်းလိုက်ကန်တယ်မင်းခொနှစ်နှစ်အတွင်းမှာတရားယဟန္တာဖြစ်နိုင်တယ်တဲ့ယဟန္တာတော့သောတာပန်တရာကအနာဂတ်အောင်အတာထယဟန္တာဖြစ်နိုင်တယ်တဲ့ပါရမီကလည်းနင်းတော့ပါမှာပေါ့အဲ့ခொနှစ်နှစ်ကများတယ်ဖျားဆိုတော့မြတ်စွာဘုရားအဲ့ဒါခொနှစ်လျှော့ပေးတယ်ခொနှစ်လကလည်းနင်းနင်းများတော့ကျွန်တော်ကခொနှစ်ပတ်ဖြစ်သွားတယ်ခொနှစ်ပတ်ကလည်းများတော့မြတ်စွာဘုရားခொနှစ်ရက်ခொနှစ်ရက်ထရထရှော်လို့မရတော့ဘူးလေမြတ်စွာဘုရားဟုတ်တယ်တကယ်တမ်းကျွန်တော်တို့ဘာလို့ကျွန်တော်တို့တရားထုတ်မြဲကျွန်တော်ကတကယ်မလုပ်ဘူးအီယောနဲ့နေကြတာဘယ်လောက်ထိအောင်နေလာလဲဆိုရင်ဘုရားလေးစုပွင့်သွားပြီအဲ့ဒါကိုလေကျွန်တော်အီယောနဲ့နေလာခဲ့တာဂေါတမမြတ်စွာဘုရားသခင်ရာစီဂျိုတို့တာဝတ်ထုတို့မှာတရားဟောတော့ဓမ္မမိတ်ဆွေကျွန်တော်တို့ကလည်းပဲအတရားနာပရိသတ်တွေမှာပါကောင်းပါခဲ့မယ်ဒါပေမဲ့လို့ကျွန်တော်ကတရားနာသွားထတဲ့အိမ်ငိုက်ပြီးတော့လာမယ်အာဘာဖြစ်မညာအဲ့ဒါနဲ့ကျွန်တော်EO ရလာဒါပေမဲ့လို့အခုအဲ့ဒီအရှိန်ကုသိုလ်လေးကဗုဒ္ဓဘာသာနိုင်ငံမှာမွေးပြီးတော့ဗုဒ္ဓဘာသာလူမျိုးအခုအဘိဓမ္မာကိုစိတ်ဝင်စားပြီးတော့လေ့လာနေတယ်ဆိုတော့အဲ့ဒီကုသိုလ်ကအဆက်ကလေးရောက်ဦးဒီမှာလာဖြစ်နေတယ်ဒါပေမဲ့လို့ကျွန်တော်ကသိရမယ် EO နေလို့ရှိရင်အယိမရိယဖျားကိုလည်းလွန်ထွက်သွားမယ်
အရင်မရိယဖျားကိုလွန်သွားပြီဆိုလို့ရှင်တော့ကျွန်တော်တို့ကဖျားမပွင့်နဲ့ကဘာကိုတုံညကဘာရောက်သွားပြီဆိုလို့ရှင်တော့အောက်မလေးအကြာကြီးအကြာကြီးကနန်းကိုတင်ချာနဲ့ပြောမယ်ဆိုပြောလို့မရအောင်နေရမှာအဲ့ခါကျတော့အပယ်လေးပါးကျသွားမယ်အပယ်လေးပါးကျပြီဆိုတော့အပေါ်ပြန်တက်ဖို့ကတိတ်မလွယ်ဘူးတဲ့ဟုတ်တယ်လေကိုကအခုဘုရားသေပြီးတော့ချင်းသေးသွားဖြစ်နေချင်းသေးသွားဖြစ်တော့အကောင့်တွေကိုကိုက်စားရောမှာပါဏာတိပါဒကအမြဲရနေပြီအဲ့တော့ဘယ်လိုလုပ်လို့သူအပေါ်ပြန်တက်တော့မလွယ်တော့ဘူးတော့တိတ်ကိုကြောက်ရံကောင်းတာအဲ့တော့ဒီဘဝမှာနေတဲ့အခါမှာကျွန်တော်တရားအထုမယ်ဆိုတော့ဟာကျွန်တော်ကသွားလာမယ်အလုတ်ကန်ရှိတဲ့ကလေးချောင်းပို့ရမယ်ဈေးဝယ်ရမယ်ရှော့အဖို့ရမယ်ဘယ်လိုလုပ်တရားအထုမလဲအဲ့ဒါ that is not the excuse ဒါစင်ကြီးမဟုတ်ဘူးဘာပဲပြောဆိုတတရက္ခဏသင်္ခါတာတဲ့တတိအဆောင်ရှောင်ကလေးနဲ့အမြဲတမ်းစင်စင်ချင်းချင်းနေပါဆိုတော့ဘာပဲလွတ်လို့ချက်နေပြုတ်နေလဲပဲအဲ့ကိုချက်နေနဲ့ပြုတ်နေတယ်မှာလှီးချွတ်နေတယ်လှီးချွတ်နေတာလေးကိုပဲကိုကအာယုံပြုတ်နေလို့ရှိရင်အဲ့ဒါတရားအထုတာပဲတဲ့ကြမ်းလို့ဆရာတော်ကြီးတွေကပြောတယ်ဖះဆင်းသူတော်ရှိမှငုတ်တို့ကြီးထိုင်ပြီးတော့ရှူချက်ရှူချက်လုံတာမှတရားအထုတာမဟုတ်ဘူးတဲ့မျက်စိဖွင့်ပြီးတော့တရားအထုတာပို့ပြီးတော့ထိရောက်တယ်ဒါကိုပြောနေတာကျွန်တော်ကအဲ့ဒါကိုသဘောမပေါက်ဘူးမလေးတရားအထုတယ်ဆိုတရားစကားကိုသွားဝင်ဆယ်ရက်နေအဲအဲ့ဒီမှာလို့မှဒါမှကွာတရားအထုတယ်လို့ထင်နေတာဟုတ်အဲ့တော့ဟိုဥပုသ်ဆောင်လာဒီလိုပဲကျွန်တော်ငယ်တုန်းကဆိုလို့ခဏခဏကျွန်တော်ကြီးတော်ကြီးနဲ့ကျွန်တော်ခဏခဏသူတို့ကလည်းကိုယ်ကြည့်မရဘူးကွာလည်းသူ့ကိုကြည့်မရဘူးဘာလို့တော့ဥပုသ်တာဆောင်းတယ်သူကအမယောဂီသမိန်လေးဝက်အဲဥပုသ်နေပါတော့ဘုရားကျောင်းသွားတော့ယောဂီကားတဲ့တပက်ကလေးတင်ပြန်လာမယ်လက်မှာစေပတိပတ်ပြီးတော့အင်းရှိမှထိုင်ပြီးတော့ကားတဲ့အိဆာဒုက္ခအိဆာဒုက္ခသူရွတ်နေတယ်ပြီးနေတယ်သူကမျက်စိဝက်ဟဲ့ဝိုင်းချေဟိုမှာနေပူးနေတယ်ပဇွန်ကြောက်တွေထွက်လန်းလိုက်အောင်အိဆာဒုက္ခအနတ္တအဲ့တော့ဘယ်တော့ကျွန်တော်ကကြည့်မရဘူးအဲ့ဒါမဟုတ်ဘူးလေဒါဆိုနင်ကပါနာလေလို့ညာအဲ့ဒါမျိုးတွေဖြစ်တယ်အဲ့တော့ကျွန်တော်တို့တွေတရားအထုလို့ဆိုအဲ့ဒါမျိုးတွေအားထုတ်နေတော့ဘယ်လိုလုပ်ပြီးတော့တရားလို့ရမလဲစင်ကျင်တယ်ဆိုတာကဒါမျိုးမဟုတ်ဘူးအမြဲတမ်းကိုတတိတရားလေးကိုကတ်ပြီးတော့နေဖို့အဲ့ဒါလေးကိုပြောပြအဲ့တော့ဒီသင်္ခါတနဲ့သင်္ခတလေးကိုမှတ်ထားမှာကသင်္ခတလို့ဆိုလို့ရှိရင်ရေးချမပါဘူးအဲ့ဒါတာဝန်ဘူးလေးကိုမှတ်ထားအကြောင်းတရားတစ်ခုခုကြောင့်ဖြစ်လာတဲ့ပြုပြင်အပ်တဲ့ဟာတွေသင်္ခတတရားဆိုတာကသူ့အတူကံစိတ်ဥရုအာရတစ်ခုခုကနေလှုပ်လိုက်လို့ဖြစ်လာတဲ့ဟာကိုသင်္ခတသင်္ခါရဆိုအောက်မှာရှိသေးတယ်အဲ့ဒီနှစ်ခုကတိတ်အရေးကြီးတာဟိုရေးချသင်္ခါတဆိုတာထားတော့ဒါကတော့ဟိုပါဠိစကားနည်းနည်းလေးရေးချလေးပါတာနဲ့မပါတာပဲခုနအဲ့ဒါလေးတော့သတိထားရတယ်မပါလို့ရှင်ဒီကုနာလို့တောင်နန်းဒေတာဟိုပို့အိုမာလေးလို့ဖြစ်သွားမယ်เนาะကျွန်တော်အဲ့ဒါရောသတိထားရမယ်တော့သင်္ခါရဆိုတာကရာကောက်ကလေးကိုမှတ်တာဖြစ်ရဖြစ်ရဆိုတာကရေးလို့ရှင်ရာကောက်မလားဖြစ်ရဆိုတာ process ကိုလေးကိုပဲပြောတာတဆိုတာကတခုခုကနေပြလုတ်ပြီးတော့အဲ့လိုလေးမှတ်ထားရင်လည်းရှင်းသွားတယ်သင်္ကတဆိုတာတခုခုကကံစိတ်ဥဒ္ဓဟာယတခုခုကနေပြပြုပြင်စီမံအပ်လို့ဖြစ်လာတဲ့ဟာကိုသင်္ကတသင်္ခါရဆိုတာကဖြစ်ရက်ကိုပြောတော့ဘယ်သူမှလာလို့တာမဟုတ်ဘူးသူ့သဘောသူဆောင်ပြီးတော့ဖြစ်နေတာအဲ့တော့ယုတ်တဲ့နန်တွေကဥပတ္တိပင်ဖြစ်တယ်ဖြစ်တယ်တည်တယ်ပြည့်တယ်ကိုကလှုပ်နေတာမဟုတ်ဘူးသူ့ဘာသူယုတ်ကလည်းပဲဖြစ်လာတဲ့ခဏတည်တယ်ပြည့်သွားတယ်ကိုယ်ကလှုပ်ရှားမလို့သူကသူအလိုလိုဖြစ်နေတဲ့ normal process ပေါ့အဲ့ဒါကိုသင်္ခါရစိတ်တည်းလက်တလို့ပဲစိတ်တရားဖြစ်လာတဲ့ခဏတည်တယ်ပြတ်သွားတယ်ဒီစိတ်ကိုဟဲ့ဒီနေရာမှာပြတ်နေဒီမှာဆက်တည်နေလဲကွာပြောလို့လည်းမရအောင်အာနာပေးလို့လည်းမရအောင်အမိန်ပေးလို့လည်းမရတော့ဒီစိတ်တရားလည်းပဲဖြစ်တယ်တည်တယ်ပြတ်တယ်ဆိုသူသဘောဆောင်သူ့ဘာသူဖြစ်တဲ့ဖြစ်ရတယ်ပို့လို့ process မလို့သင်္ခါရလို့ခေါ်တယ်အဲ့တော့မှတ်ချင်ချင်းသင်္ခါရနဲ့သင်္ခတမှာရကောက်ဆိုရင်ဖြစ်ရ process သူ့ဟာဒီပဲကိုကဘာမှမဆိုင်ကိုကဘလို့လွယ်မရသူ့သဘောသူဆောင်သင်္ခတဆိုတော့တခုခုကနေပြီးတော့ဆောင်ရွက်လိုက်လို့ဖြစ်လာတဲ့ result သင်္ခတဒါကိုကျွန်တော်သတိထားရမယ်လေနော်အဲ့တော့အဲ့ဒီမှာလက္ခဏာယုတ်တရားဘာလဲဆိုတော့ဒီကုဏဒါကိုကျွန်တော်ပြောနေရတဲ့အတိတ်တွေကဒီလက္ခဏာယုတ်ရဲ့ definition နဲ့မှာပါလာတဲ့စကားလုံးကသင်္ခတဆိုတာလေးကပါလာတယ်ဒီမှာနိဗ္ဗာန်အယုတ်လေးပါလာတော့အဲ့သင်္ခတနဲ့သင်္ခါရကိုရှုပ်မှဆိုလို့ရှင်းနေရတာတကယ်တော့လက္ခဏာယုတ်၄ပါးကိုဘာမှမပြောရသေးဘူးလက္ခဏာယုတ်၄ပါးဆိုတော့အခုမှကျွန်တော်ကလာမှာလေအဲ့တော့လက္ခဏာယုတ်၄ပါးမှာဥပ္ပဇာယတန္တတိဇယတာအနိစ္စတာအမှန်ကတော့လည်းပဲဒီလက္ခဏာယုတ်၄ပါးကိုမြတ်စွာဘုရားကဝေါ်ဟာရလဲကျွဲပြန့်နေကျဲပြန့်နေသူအကုန်သိတဲ့အခါကျတော့လူတွေကိုတုတ်တန်ဒေသနာတော်မှာပြောလို့ရှိရင်အနိစ္စဒုက္ခအနတ္တမြတ်စွာဘုရားအဲ့လိုပြောတယ်အဘိဓမ္မာအနေနဲ့ပြောတဲ့အခါကျတော့ဥပ္ပဇာယတန္တတိဇယတာအနိစ္စတာဟာကောင်းနေရှုပ်ကောအနိစ္စဥပ္ပဇာယနဲ့တန္တတိဆိုတာဖြစ်တာ
เสียดาสรเปลี่ยนเลยล่ะดิกูเจอเราธรรมะไม่ใช่เหรอดาเสียเสียท้องล่ะพี่ดาเราเปลี่ยนเลยสิเนาะอนิจจดาสรตีดาบ่เออแล้วผิดแต่ตีแต่เป็ดแต่กูเว้ยแม่สวบยาโหหาราดิบลูต้องมาเลยสุอย่างผิดแต่ตีแต่เป็ดแต่โหลแล้วลูใบหน้าแล้วก็บอกเลยอุบัตถิบินโหลแล้วบอกเลยเราอกุอุปสายะตันติเสียดาอนิจจดาธรรมะก็รอดาผิดแต่ตีแต่เป็ดแต่กูบอกดาเว้ยอนิจจาก็บอกเลยအဲ့တော့ဒီမှာကျွန်တော်ကဥပ္ပဇာယဆိုတာကဖြစ်တယ်ဖြစ်တာကိုပဲတုတ်တန်ဒေသနာတော်မှာကဖြစ်တယ်လို့ပြောပြမိလို့အဘိဓမ္မာမှာကျတော့အသေးစိတ်တက်ကျတော့ဖြစ်တာကိုနှစ်ပိုင်းပိုင်းလိုက်တယ်ဥပ္ပစီယနဲ့တန်တတိအဲ့ဒါကအမှဇာတိပေါ့အဲ့တော့တုတ်တန်ဒေသနာမှာပြောရင်ဇာတိဇယမရဏဇာတိဖြစ်တယ်ဇယအိုမင်းလာတယ်မရဏပျက်စီးသွားတယ်အဘိဓမ္မာမှာပြောလို့ရှိရင်ဇာတိဇယမရဏကိုမပြောဘဲနဲ့ဥပ္ပစာယတန်တတိဇယတာအနိစ္စအမှားတော့အတိပဲအတူတူပဲမြတ်စွာဘုရားဘာဖြစ်လို့ဒီစကလုံးတွေကိုကျွဲဝစွာနဲ့သုံးရလဲဆိုတော့လူရဲ့အထာကိုကြည့်ပြီးတော့ဒီလူကတော့ဇာတိဇယမရဏနဲ့ပြောလိုက်ရင်တရားအလွယ်လေးသူကသဘောပါမှာမလို့အဲ့ဒီပုံကိုကြတော့ကျွန်တော်တို့မြတ်စွာဘုရားဇာတိဇရာမရဏပြောတယ်ဟောနောက်တစ်ယောက်ကြတော့အဲ့လိုပြောမယ်စာဥပ္ပစာယတန်တတိဇယတာအနိစ္စတာပြောမှနားလည်မှာမလို့အဲ့လိုပြောတာအတိအပြတော့တူတူပဲဒါကိုကျွန်တော်သဘောပေါက်အောင်လေအဲ့တော့ကျွန်တော်ကစာရီလေ့လာနေလေဆိုတော့အကုန်ကျွန်တော်သိရမယ်သုတ္တန်ဒေသနာတော်နဲ့ဆိုလို့ရှိရင်ဇာတိဇယမရဏလူဘိန်းနဲ့ပြောမယ်ဆိုရင်ဖြစ်တယ်တည်တယ်ပြက်တယ်အားလေးကိုနည်းနည်းထပ်ပြီးတော့ပါဠိနဲ့ပြောမယ်ဆိုဥပ္ပတိပင်အတိအပြတော့အကုန်တူတူကြီးပဲအဲ့တော့ဒီမှာကျွန်တော်ကအဘိဓမ္မာနဲ့သင်နေတော့ဥပ္ပစာယဆိုဖြစ်လာတန်တတိကလည်းဖြစ်တာပဲ။ဘာကွာသလဲဆိုတော့အတိပဲလေးတွေအပေါ်မှာကြည့်ဥပ္ပစာယဆိုတာပဋိတန်တေတိဇ၌ရုပ်တို့၏အစာဆုံးဖြစ်ပေါ်မှုဟုတ်ပြီ။ပဋိတန်တေစပြီးတော့ကလလယီကြီးလေးစဖြစ်လာတယ်။အဲ့ဒီအချိန်လေးစပြီးတော့တဲ့ပဋိတန်တေကာလအတွင်းမိဘိုက်ထဲမှာပဲရှိသေးတယ်။ထိုဘဝအတွက်ရတတ်သမျှသောရုပ်များပြည့်စုံသည့်တိုင်အောင်တဲ့ဝါစက္ခုတောတဂာဏဇီဝဓတ္တကများဖြစ်လာသည့်တိုင်အောင်တဲ့အဲ့ဒီအချိန်ထိကိုဥပ္ပစာယကာလလို့ခေါ်တယ်။ဆိုလိုတဲ့အဓိပ္ပာယ်ကကလလယေကြီးလေးမှာ single cell လေးပဲရှိသေးတယ်။အဲ့ဒီကနေပြီးတော့မှတစ်ခါဘာတွေဖြစ်လာလဲ9ရက်ကြာလို့ရှိရင်အသားဆိုင်လေးဖြစ်လာတယ်နောက်ရေမြုပ်ဆိုင်လေးအသားဆိုင်လေးအနအသားဒုံလေးအသားတစ်ကလေးကျွန်တော်တို့အဘိဓမ္မာမှာနောက်လာလိမ့်မယ်လေ။အဲ့တော့အဲ့လိုလေးဖြစ်လာတဲ့အခါကျတော့အစင်းစင်းအစင်းစင်းနဲ့ဘယ်အခါမှကျွန်တော်တို့ပေါ်နေပေါ့တတဟဆိုတာကခုနှစ်ပတ်မြောက်လောက်လဲကြာရောအဲ့ဒီအသားတစ်ကလေးမှာအလုံးအဖုလေးတွေထွက်လာငါးခုထွက်လာအတူကတစ်ခုကခေါင်းဖြစ်မှာနှစ်ခုကလက်ဖြစ်မှာနှစ်ခုကခြေထောက်ဖြစ်မှာအဲ့ဒီအလုံးအဖုတွေကနေတဖြည်းဖြည်းနဲ့အဲ့ဒီ7တတဟဆိုတာခုနှစ်ပတ်မြောက်တဲ့တတဆိုတော့ခုနှစ်ပတ်မြောက်တဲ့အချိန်မှာမအေးပိုက်တဲ့မှာအလုံးလေးကလေးတရေသားလေးကအဖုလုံးလေးတွေငါးနေရထွက်လာတယ်ငါနေရထွက်လာပြီအဲ့ဒါလေးတဖြည်းဖြည်းရှည်လာတယ်အဲ့ဒီမှာလက်တွေခြေတွေဖြစ်လာတယ်မျက်လုံးတွေနားတွေနှာခေါင်းတွေရှာတွေပေါ်လာတဲ့အထိကိုဥပ္ပစာယလို့ခေါ်တယ်။ဩဒါမမွေးသေးဘူးမအေးပိုက်တဲ့မှာအဲ့တော့တနည်းအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ကဥပ္ပစာယဆိုတာဒရေသားကနေပြီးတော့မအေးပိုက်တဲ့မှာတင်မျက်စိသက်ခုတောတာဂာဏဇီဝစုတဲ့ကိုယ်ကာယတော့ပါသွားပြီပေါ့အဲ့ဒီဟာတွေအပြည့်စုံဖြစ်လာတဲ့ကာလကိုဥပ္ပစာယလို့ခေါ်တယ်တဲ့အဲ့ဒီအချိန်ကနေပြီးတော့မျက်စိတွေနားတွေနှာခေါင်းတွေရှာတွေဒီအားတွေဖြစ်လာပြီးတဲ့နောက်ပိုင်းကနေပြီးတော့ဒီမွေးထားတယ်အမေပိုက်တွေကထွက်လာတယ်တေတဲ့အထိမှာပြောင်းလဲနေတဲ့ရုပ်အရှင်တွေကိုတန်တတိလို့ခေါ်ဒါဖြစ်နေတာလေအဲ့တော့မွေးလာတော့ကတေးသေးလေးဒါအောင်ကျွန်တော်ကပါလဲဘွားလက်နှလုံးပခုံးလက်နှစ်သစ်စာအမေတွေပြောကြတယ်ဟုတ်လားအဲ့ဒီအားလေးမှာတဖြည်းအရေးကြီးလာတယ်ထွားလာတယ်အလုံးထဲလက်ကြီးလာတယ်အရကလက်ရှိလာတယ်အဲ့ဒီအားတွေကတန်တတိအဲ့ဒီအချိန်ကနေစပြအဲ့တော့ตัวบาเนឧបมาไปเลยဆိုရေတွင်းတူတာပေါ့အညာဒေတာမှာကျွန်တော်အဝေးစင်းတွင်းတူတယ်ဟိုတလောက်ကလည်းကျွန်တော်ပြောခဲ့တယ်9000တူတယ်10000 15000လဲကြာရောမြေကြီးတွေကရေကြောထွေတော့ရေလေးတွေစားပြီးထွက်လာတယ်တက်လာပြီးတက်လာပြီးတွင်းနှခမ်းကိုရောက်တဲ့အထိကឧបัสာယတွင်းနှခမ်းကနေရှံပြီးတော့ထွက်တယ်လူတွေလာပြီးတော့ခတ်တယ်သုံးတယ်မကုံတော့အဲ့ဒါတန်တတိဒါသိအောင်လို့ပြောပြအဲ့တော့ကျွန်တော်ឧបัสာယဆိုတာအမေပိုက်ထဲမှာနေနေတော့မြတ်စီတဲ့နားတွေနှာခေါင်းတွေရှာတွေဖြစ်လာတဲ့အချိန်အထိကိုဥပ္ပစရာခေါ်ပြီးတော့အဲ့ဒီအချိန်ကနေပြီးတော့နောက်ဆုံးမွေးထွက်လာတဲ့တည်တဲ့ကာလအထိကျွန်တော်ကတန်တတိအခုကျွန်တော်တို့ကတော့တန်တတိရတာဖြစ်တယ်ဒါပေမဲ့လို့ကပ
ပြေဆုံးသွားပြီလေကျွန်တော်က session နဲ့အထက်ဆိုလို့ရှိရင်ပို့ပြီးတော့လူကကြီးလက်မကြီးထွားတော့ဘူးဆိုရင်အမှန်ကတော့ဒီတန်တတိလောက်အထိကိုကျွန်တော်ကဒါဟို session နဲ့လောက်အထိကိုကျွန်တော်ကတန်တတိလို့ခေါ်တော့ဒီအချိန်မှာကြီးထွားနေတော့ဒီ session နဲ့နောက်ပိုင်းကျတော့ဇေယတာရောက်ပါတယ်အဲ့တော့ကျွန်တော်ကအခုကဇေယတာပိုင်းကိုရောက်လာပြီပေါ့အဲ့လိုပြောမယ်ဆိုရင်လေအဲ့တော့အခုဒီမှာတန်တတိကတော့ဟိုမွေးဖွားပြီးတဲ့နောက်ပိုင်းမှာတည်ဆုံးသည့်ကာလတစ်လျှောက်ရတဲ့တည်းများသောယုံများအစင်မပြတ်ထက်ခါထက်ခါဖြစ်နေတယ်။ဒါကြောင့်အဲ့ဒီတန်တတိကြောင့်ကျွန်တော်တို့ကငါမနေ့ကလည်းငါပဲဒီနေ့လည်းငါပဲမနေ့ရတဲ့တော့ငါချောလာသေးတယ်။ဘာကိုကကိုပြုတ်ပြင်းနေတာလေ။အမှန်တော့ကိုယ်ဇရတာကိုကဖုံးဖိနေတာ။အဲစပင်းတွေကကျဲလာပြီဆိုတော့ကိုကကြိုးစားပြီးတော့ဟာစပင်းတွေပောက်တဲ့ဆေးတွေတောက်အာဟိုဝါတွေလုနောက်ပြီးတော့စပင်းတွေဖြူရင်ဆေးတွေဆိုးအဲမြခုံးမွေးတွေပါလာရင်မြခုံးမွေးတွေထူအောင်အတုတွေအတန်းတို့ဆုံးနေတာပဲတခါလေအဲ့ဒါကျွန်တော်ဇရတာကိုဖုံးဖိနေကြတာလေအဲ့ဒါဖုံးဖိနေတဲ့ခါကျကျွန်တော်ကအဲ့ဒီတန်တတိအစဉ်ကိုကျွန်တော်ကနားမလဲတန်တတိဆိုတာဖြစ်လာတယ်သူကပြတ်မှာပဲလေဘာပါမလို့ဆိုတော့ကျွန်တော်ကအဲ့ဒါကိုကျွန်တော်ကမသိတော့တန်တတိကိုသဘောမပေါက်တော့ကျွန်တော်တို့ကတတ်နိုင်တယ်မြအဲ့ဒီတန်တတိကိုကိုကဖုံးဖိနေတာပေါ့ဒါလေးကိုပြောပြတာတန်တတိရဲ့အဓိပ္ပာယ်ကတန်ဆိုတာဆက်လက်၍တတိဆိုတာတိုးပွားနေတယ်ခုနရေတွင်တွေ့တဲ့ဥပမာလိုအဲ့လိုပဲတန်တတိဆိုတာဆက်လက်တိုးပွားနေတော့မသေးခင်အထိကကိုကအသက်တွေကြီးလာတယ်ငါတယောက်တည်းပဲလို့ထင်နေတာတကယ်တမ်းကျတော့ကျွန်တော်ကတန်တတိ stage ဆိုတော့ကြော်လောက်ပြီးမှကြော်ပြီးတော့ကျွန်တော်ကဇရတာကိုရောက်နေတယ်ဒီဇရတာကိုလည်းအတတ်နိုင်ဆုံးစူးစမ်းပြီးတော့ကျွန်တော်ကဖုံးဖိနေတယ်လေဒီအနောက်နိုင်ငံတွေမှာပတ်စံရှိတဲ့လူဆိုရင်မြန်မာမှာဟိုဟာတွေထို့ဒီဟာတွေထို့အဲ့ဒါသူတို့နှကန်းတစ်ခုကကိုယ့်လက်မလောက်ရှိတယ်အဲ့ဒီဘောမှာပို့ဆိုးတာလေသူတို့ကနှခန်းကြီးရိုးမဆိုးဂလော့စီတွေဆိုးလိုက်တဲ့ခါကျတော့ဝက်သားရင်းစားပြီးတော့ပါးစပ်မတုတ်တော့လို့ပြောင်းတင်းပြီးတော့လက်နဲ့ဟာတခါကြတဲ့သူတို့ရုပ်ကိုမကြည့်ချင်တော့ဘူးလေအဲ့ဒါတွေဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့တွေဟိုအလှမပြင်းနဲ့မဟုတ်ပြင်ပေါ့ရိုးရိုးတန်းတန်းနှခန်းကြီးလေးဆိုတော့ပြီးပေါ့အခုကကျတော့ဆေးကလည်းထိုးထားတယ်အဲ့တော့အပေါ်နှခန်းကလည်းလက်မလောက်ရှိတယ်အောက်နှခန်းဆိုစဉ်းစားကြည့်တော့အဲ့တော့အဲ့ဒီနှခန်းကြီးမှာတခါတဲ့နှခန်းကြီးအပေါ်မှာတခါတဲ့ဂလော့စီပါထပ်ပြီးလှုပ်လိုက်တဲ့ခါကျတော့ဘာနဲ့တူတယ်ဆိုတော့ဝက်သားသုံးတက်သားဝက်သားဟင်းကိုစားပြီးတော့နှခမ်းမတုတ်ဘူးတော့ပါးစပ်မတုတ်တယ်လို့ဖြစ်သွားတယ်အမတန်ညွန်စရာကောင်းတယ်လို့ဖြစ်နေပါဘောအဲ့ကြားတဲ့လူတွေကတော့ဒါကျွန်တော်တို့မုန်းမှာပေါ့ဒါပေမဲ့လို့အဲ့လိုလေးတွေရှိတော့ကျွန်တော်ကဇရတာကိုနားမလည်ဘူးလေအော်ငါဒီအချိန်မှာတော့ငါအခုကျွန်တော်တို့ဆိုလို့ရှိရင်ဒါယိုရင်အုံးမယ်အသက်30ကျော်ပြီဆိုရင်ဒါယိုရင်အုံးမယ်လာပြီလေခုနကကျွန်တော်ပြောလို့ပဲခါးရီတင်းတင်းမရှိတော့ဘူးတစ်ဖြောင်းနဲ့ဖြစ်သွားပြီအဲ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဒါပုံပြက်လာပြီပေါ့အဲ့တော့အဲ့ဒီဟာကဒါဇရတာဒါတိတ်လို့ရှင်းစရာမလိုဘူးအနိစ္စတာဆိုတာကနိဗ္ဗာန်ရုပ်တွေပျက်စီးသွားပြီဒါကျွန်တော်တို့ဒါတည်တဲ့အချိန်ပြောတာပေါ့အဲ့တော့စာထဲမှာတော့အဲ့ဒီလက္ခဏာရုပ်ကိုသူကရန်သူ၄ယောက်နဲ့သူကအဲ့တော့တင်စားပြီးတော့ပြောတယ်အဲ့ဒါတွေကတော့ကိုကကိုဓမ္မမေဆိုစာထဲမှာဖတ်လိုက်ရင်ဒိဗေပေါက်ပါတယ်ဒါတွေကတော့စာထဲမှာလည်းစာမွေးမှာလည်းသိမမေးပါဘူးပထမရန်သူကအသက်ခံမဲ့သူဟိုတဲ့စတင်ဖမ်းဆီးပြီးတော့ခေါ်ဆောင်လာတယ်ခန်းထဲကနေပြီးတော့သူထောင်ထဲကဆဲလ်ထဲကနေထုတ်လာတယ်အဲ့ဒါဥပစာယအဲ့တမန်တရားကိုခေါ်သွားတယ်အဲ့ဒါတန်တတိအဲ့ဒါဇရတာဆိုတာအဲ့လိုနှိမ့်စေအောင်လုပ်လိုက်သေးတယ်ပြီးတော့မှတတ်တယ်ပေါ့အဲ့ဒါတွေကတော့ဒါတာကရာဆရာတော်တွေရဲ့ညံကွန့်ပြီးတော့ရေးထားတဲ့ဟာတွေပေါ့လေအဲ့တော့ကျွန်တော်တို့ကယုတ်28ပိုင်းအချားအမြည်တဲ့ဓမ္မမစ္စရိုးပထမပိုင်းကကျွန်တော်ပြောခဲ့တယ်လေယုတ်တရားအစစ်တွေယုတ်တွေအတုတွေအဲ့တော့ပရမတ်ယုတ်တွေ28ပိုင်းပရမယုတ်ရဲ့18ပါးဆိုတော့ကျွန်တော်ကသိခဲ့တာဥပရယုတ်က14ပါးပဲရှိတယ်။ဘယ်လိုလို့18ပါးဖြစ်လဲဆိုတော့မဟာဘုတ်4ပါးနဲ့သွားပေါင်းလိုက်တဲ့အခါကျတော့18ပါးဖြစ်သွား။အဲ့ဒါယုတ်ရှိအဲ့ဒါကဓမ္မမစ္စရိုကျွန်တော်တို့ဆောင်းဝဲမှာလည်းခဏခဏမေးတယ်ဆောင်းဝဲဖြစ်မယ်ဆိုရင်ဒါလေးတွေကျွန်တော်သိထားရတယ်။အဲ့ဒါကတော့အရေးကြီးတယ်တဲ့။ယုတ်လက္ခဏာတွေကိုသူကနာမည်တစ်မျိုးနဲ့ပေးထားတယ်လေ။ဒါတချို့ကဟုတ်တယ်မလား။တချို့ကနာမည်တွေနှစ်မျိုးရှိတယ်။ဥပမာအားဖြင့်ဟာလားမောင်ဘဒူနောက်ချမ်းနာမည်လည်းရှိတယ်တဘောကလေအဲ့ဒါလိုပဲဒီပရမအစ်စ်တည်းရုပ်တွေကိုခြုံငုံပြီးတော့ပြောမယ်ဆိုရင်နာမည်5မျိုးရှိတယ်တဲ့အဲ့ဒါကတော့ကျွန်တော်ကြက်ထားတယ်ဆောင်းဝန်းမှာလည်းခဏခဏမေးတယ်ပရမစစ်ပရမရုပ်တို့ရဲ့အခြားသောအမည်များကိုဖော်ပြပါဆိုရင်ကျွန်တော်ကအဲ့ဒီအစီအစဉ်တိုင်းအဲ့တော့ဒီမှာကြည့်ထားတာတာတာနိရူတန်ဆိုတာကလေတာဆိုတဘာဝရုပ်တဘာဝရုပ်ဆိုတာဆိုအလိုသူ့အလိုလိုဘာဝဆိုဖြစ်နေခြင်းသူ့တဘောလျောက်သူဆိုဖြစ်ပြနေတဲ့ဟာကိုသဘာဝယုံလို့ခေါ်တယ်။သဘာဝယုံဆိုတာကဟိုအင်္ဂလိပ်စကားလုံးနဲ့ပြောမယ်ဆိုရင် individual features ပေါ့ individual characteristics ပထဝီဓာတ်မှာဆိုလို့ရှိရင်လည်းသူ့ရဲ့ individual သူ့ပိုင်ဆိုင်တဲ့သူ့လက္ခဏာရှိတယ်။ပထဝီဆိုတာမာခြင်းပျော့ခြင်းချောမွေ့ခြင်းကြံတန်းခြင်းဒါသူ့ရဲ့လက္ခဏာတွေ။အဲ့တော့အဲ့ဒီလက္ခဏာကိုပထဝီကပိုင်ဆိုင်တဲ့အတွက်ကြောင့်မလို့သူ့ကိုသဘာဝလက္ခဏာလို့
ตีซอดะဆိုလဲလူပဲပူတယ်အေးတယ်ဆိုတေซอดะကလက္ခဏာသူ့ရဲ့သဘာဝသူ့သူ့ရဲ့ပိုင်ဆိုင်တဲ့သူ့အလိုလိုဖြစ်နေတဲ့လက္ခဏာအဲ့ဒါတွေသဘာဝယုတ်လို့ခေါ်အဲ့လိုပဲပထဝီတေซอအဘောဝါယုတ်တွေခေါ်သလိုအခုနကျွန်တော်ပြောတဲ့ဘာဝယုတ်တို့ပတာဒယုတ်တို့ဝိညာဉ်ယုတ်တို့ဝိကသူ့ရဲ့လက္ခဏာတွေဒီလိုရှိတဲ့အခါကျတော့အဲ့ဒါတွေကယုတ်တစ်ခုချင်းတစ်ခုချင်းမှာသူ့ပိုင်ဆိုင်တဲ့လက္ခဏာလေးတွေကိုမူတည်ပြီးတော့သဘာဝယုတ်တဘာဝယုတ်လို့ကျွန်တော်ခေါ်တယ်ဒါလက္ခဏာယုတ်ဆိုတာကသူကသူတို့မှလည်းပဲကျွန်တော်တို့ထူးခြားတဲ့လက္ခဏာယုတ်တွေရှိတယ်ဒါသူ့ရဲ့ဥစ္စာပေါ့ဘယ်လိုခေါ်မလဲ specific features ခေါ်မှာပေါ့လက္ခဏာယုတ်တွေဆိုတာကလက္ခဏာ3ခုပဲရှိတယ်လေအနေစာဒုက္ခအနတ္တလက္ခဏာယုတ်3ပါအဲ့ဒီလက္ခဏာယုတ်3ပါဒီအဲ့ဒီယုတ်တွေနဲ့အကုန်လုံးဆိုင်တယ်ဘယ်ယုတ်မဆိုမတည်မြဲဘူးဘယ်ယုတ်မဆိုဒုက္ခပဲဘယုတ်မဆိုရင်အနတ္တပဲဆိုရဲအဲ့ဒီယုတ်ဆက်ရှိဒီပရမယုတ်ဆက်ရှိပါမှာလက္ခဏာယုတ်တွေတင်ပြီးတော့တရားအားထုတ်လို့ရလို့အဲ့ဒီယုတ်တွေအားလုံးကိုပရမတ္တယုတ်တွေကိုကျွန်တော်သလက္ခဏာယုတ်လို့လည်းခေါ်တယ်တဲ့အဲ့နိဗ္ဗာန်ယုတ်ဆိုတာကလည်းပဲဒီယုတ်အစစ်တွေကကာစိတ်ဥဒ္ဓအာယအကြောင်း၄ခုတွေကတစ်ခုချင်းတော်လကောင်းနှစ်ခုချင်းတော်လကောင်း၃ခုတော်လကောင်း၄ခုတော်လကောင်းပေါင်းဆက်ပြီးတော့ပြုပြင်စီရင်လိုက်လို့ဖြစ်လာရတဲ့ယုတ်တွေမလို့သူတို့နိဗ္ဗာန်ယုတ်လို့လည်းခေါ်တယ်တဲ့။အောက်မှာလည်းကျွန်တော် definition တွေရေးထားတယ်လေ။ရူပယုတ်ဆိုတာကအသွင်ပြင်တစ်ခုကနေပြီးတော့နောက်အသွင်ပြင်တစ်ခုကိုပြီးပြီးပြင်းပြင်းထင်းထင်းရှားရှားပြောင်းလဲသွားလို့ရုပ်ပနာကိုနေရာလည်းကျွန်တော်ပြောခဲ့တယ်လေ။ရူပယုတ်ခေါ်ပါတယ်တဲ့။အဲ့တော့အောက်မှာကျွန်တော် definition တွေပေးထားတော့အထူးသဖြင့်ဓမ္မမိတ်ဆွေတို့ကသဘာဝယုတ်ဆိုတဲ့နားလည်လွယ်တယ်၊သလက္ခဏာယုတ်ဆိုတဲ့နားလည်လွယ်တယ်၊အဲနိဗ္ဗာန်ယုတ်ကိုဒီမှာပြန်ပြီးတော့ရှင်းပြထားတာကကံစိတ်ဥဒ္ဓအာရဟူသောအကြောင်းတရားတစ်ခုခုကြောင့်ဖြစ်လာသောယုတ်တည်းတဲ့။နိဗ္ဗာန်ရဲ့အဓိပ္ပာယ်ကနှစ်မျိုးရှိတယ်။တစ်ခုကပြီးစီးတာတဲ့။ complete ဖြစ်သွားတာကိုနိဗ္ဗာန်လို့လည်းခေါ်တယ်။အဲ့တော့သူကဘာပြောလဲဆိုရှင်တေကံမံနိဗ္ဗာန်နဲ့ဒါ sentence လေးပေါ့။ပါဠိစကားလုံးတွေကိုကြက်လို့ရှင်တစ်လုံးချင်းကြက်တာတဲ့။အဲ့လို sentence လေးတွေနဲ့ကြက်ထားရင်ပို့ပြီးတော့မှတ်မိလွယ်။ဒါကြောင့်ကျွန်တော်ကအဲ့ဒီဥပမာလေးထည့်တာ။တေကံမံနိဗ္ဗာန်တေဆိုတာတင်သည်တဲ့။ကံမံအမှုကိစ္စကိုပြုလို့ရတဲ့ကိစ္စကိုနိဗ္ဗာန်တယ်ဆောင်ရွက်ပြီးပြီတဲ့။ဩတေကံမံနိဗ္ဗာန်ဆိုတာတင်းအမှုကိစ္စပြီးပါပြီတဲ့ you completed your you finish your job you completed your work စသဖြင့်အဲ့လိုမျိုးကိုတေကံမံနိဗ္ဗာန်ပြီးသွားပြီ။နောက်တစ်ခုကနိဗ္ဗာန်ကအဲ့ဒီမှာအခုကျွန်တော်ပြောနေတဲ့အပြီးတော့မှာပြောတဲ့နံပါတ်1အတိတ်ပဲတခုခုကိုမှီတွယ်ပြီးတော့ဖြစ်လာတယ်တဲ့။အဲ့တော့ produce from arising from တခုခုကြောင့်ဖြစ်လာတာအဲ့တော့လေနိဗ္ဗာန်ခေါ်တော့နိဗ္ဗာန်ရုပ်ရဲ့အတိတ်ပဲနှစ်ခုကိုကျွန်တော်ကအဲ့ဒါလေးတော့ပြချရမယ်လေဒါဝါရတာအစ်ဖြစ်လာတယ်။ယူပယုတ်တဲ့ယူပယုတ်စာအပူအေးနေကြောင်းပြောင်းလဲလာတယ်။အဲ့တော့ကျွန်တော်ဒီတမ္မတဏလေးကိုပြီးအောင်လုပ်လိုက်မယ်။တမ္မတဏတမ္မတဏတမ္မဆိုတာကလက္ခဏာရေး၃ပါးအဖြစ်သုံးတတ်အရှုအပ်တော့အဲ့ဒါကလေကျွန်တော်တရားအထုတ်တဲ့ခါမှာအမတန်အရေးကြီးတာပေါ့။လက္ခဏာရုပ်၃ပါးဒီဉာဏ်စဉ်၁၆ပါးမှလည်းတမ္မတဏဉာဏ်ဆိုတာပါတယ်လေ။တမတနာညာဆိုတာယုတ်တရဲ့ပထမဥပတ္တိပင်ဖြစ်တဲ့တည်တဲ့ပြတ်တဲ့ကိုကပထမအရင်အခြေခံနားလည်ရယုတ်တေနာနေရဲ့ဖြစ်တဲ့တည်တဲ့ဥပတ္တိပင်ကိုနားမလည်ခင်ဘာဒီရဲ့ဖြစ်တာတည်တဲ့ဆိုယုတ်ကိုနားလည်ရမယ်ယုတ်ကိုတည်တည်တို့နာဝင်လဲနာတယောက်ကျွန်တော်ကအဘိဓမ္မာသင်နေတာစိတ်တွေကိုသင်လိုက်တယ်ပြီးတော့ယုတ်တွေကိုသင်တယ်သင်ပြီးလို့ရှိရင်အဲ့ဒီစိတ်နဲ့ယုတ်တို့ရဲ့ဖြစ်တတ်တဲ့လက္ခဏာဥပတ္တိပင်ကိုကျွန်တော်အရင်မြင်အောင်လုပ်ရဥပတ္တိပင်မြင်ပြီးတော့အဲ့ဒီဥပတ္တိမောတည်တယ်ဖြစ်တယ်တည်တယ်ပြတ်တယ်အဲ့ဒီဖြစ်တယ်တည်တယ်ပြတ်တာကိုမြင်တဲ့အခါကျမှအဲ့ဒါကို base လုပ်ပြီးတော့မှအနိစ္စဒုက္ခအနတ္တလက္ခဏာတက်လာတရားအထုတ်တဲ့အခါမှာကျွန်တော်တို့ရဲ့ကမ္မဋ္ဌာန်းဆရာတွေကအေးမင်းတို့ရဲ့အနိစ္စကျွန်တော်ဒုက္ခအနတ္တလက္ခဏာကိုမြင်အောင်ကြည့်လို့ဆိုတာ step တွေကိုကြော်ပြီးတော့ပြောလိုက်တာအဲကိုကစာသင်ထားတဲ့အခါမရှိလို့ရှင်စပြီးတော့ရုပ်တွေကိုရှူတဲ့ကိုကအာဖြစ်တယ်အိဆာဒုက္ခနာတာအဲ့ဒါတွေသွားပြီးလို့ရှိရင်အဲ့ဒါဘာမှမတိုးတက်တော့တော့တရားထူးမရတဲ့ဆက်အဲ့လိုပဲကိုက step လေးတို့အရင်သဘောပေါက်ရတယ်အိဆာဒုက္ခနာတာလက္ခဏာကိုမသိခင်ဥပတ်တီပင်ဆိုတော့ဖြစ်တယ်တည်တယ်ပြတ်တာလေးကိုအရင်သိအောင်လုပ်ရမယ်ဖြစ်တာတည်တယ်ပြတ်တာဘာဖြစ်တာတည်တာလဲဆိုတော့ယုတ်နဲ့နံနဲ့ဆိုတော့ယုတ်နဲ့နံနဲ့ကိုအရင်သိရယုတ်ဆိုတာဘာလဲနံဆိုတာဘာလဲသိပြီသိတော့မှအဲ့ဒီဟာရဲ့ဖြစ်တယ်တည်တယ်ပြတ်တယ်ဥပတ်တီပင်ကိုအရင်နားလေဒါအခြေခံပဲအာယုတ်တည်းစဖြစ်ဖြစ်ချင်းမှီအောင်တခါတည်းတမာတိလေးနဲ့တတိထားကြည့်လိုက်ခဏလေးတည်နေတာတတိလေးနဲ့ထားကြည့်လိုက်က
ขณะนี้เนี่ยเป็ดตัวละไอ้เนี่ยลุงอ๋อขณะนี้บาละขณะนี้บาไม่แย่บาละสรุปว่าจ่ายเงินจ่ายเนี่ยอนิจจาสรุปว่าตีละเสียอะไรตีนรู้จนรู้ดีสาวดีพับอยู่อนิจจาดูว่านั่นเราน่าเลยด่ากะอภัยยังลีน่าเลยแต่แกน่าเลยไหมอนิจจากูว่ากูไอ้ตีนยังลีเนี่ยสุดท้ายมีรู้จีนจีนเนี่ยปล่อยอะไรขจารมาแต่พอเปล่าตัวไอ้ละก็มาเนี่ยตาละไอ้ลุงอ่ะอนิจจาน่าเลยเลยลูกเปล่าအခုကျွန်တော်ဆာအုဒီဖရိုဒက်ဖီနီရှင်းနဲ့ကြက်ထားလို့မှွန့်နေအောင်ကြက်တာအဲ့ဒါအနေဆာကိုဘာမှနားလဲတာမဟုတ်ဘူးအဲ့ဒါတုဒ္ဓမယဉာဏ်ပဲရှိတယ်ကျွန်တော်ကဘာဝနာမယဉာဏ်ကိုကူးကျင်နေဆိုတော့အဲ့ဒီတော့မှကိုကဆာကိုသင်ထားတဲ့အခြေခံကိုမူတည်ပြီးတော့တမာတိလေးတီထောင်တီထောင်တဲ့အခါမှာရုပ်တည်နံနေကိုခန္ဓာမှာကိုယ်ကိုယ်ပြပြသူ့ကိုတတ်တတ်စီနေကြတယ်အဲ့ဒီဟာတွေကသူတို့ရဲ့ဖြစ်စဉ်ကသင်္ခါရဖြစ်စဉ်ဖြစ်ရအရာဥပတိပင်ဖြစ်တယ်ဥပတိပင်ဖြစ်နေတာကိုခဏခဏရှုရင်းရှုရင်းရှုနေမှာဒီဖြစ်တဲ့တည်နေပြတာခဏလေးပါလားခဏလေးပါလားငါလည်းဘာမှလုပ်လို့မရပါလားဒီလိုဒလဆဖြစ်နေပါလားဆိုရယ်အနေစာဒုက္ခအနတ္တလက္ခဏာအဲ့တော့မှပေါ်လာတာအဲ့ဒီတော့ပေါ်လာတဲ့ခါမှာအချင်းချုပ်ပြီးပြောလိုက်ရင်ဖြစ်တဲ့ပြတ်တော့မြင်တယ်လို့ပြောတာအဲ့ဒီတကယ်ဖြစ်တဲ့ပြတ်တော့တကယ်မြင်ပြီဆိုတော့မှဝိပဿနာညာဝင်လာပြီးတော့ကျွန်တော်တို့တတိရောဝရိယရောပညာရောအဲ့ဒီ hari တတ်တာရောအဲ့ဒီအိန္ဒြေ၅ပါးတွေတိုးတက်တိုးတက်လာပြီးတော့တချိန်မှာကျွန်တော်ကသောတာပတ္တိမေကိုကြားသွားတာ။အိုးအဲ့ဒါကြောင့်ကျွန်တော်ကဒါလေးတွေစတင်နေဆိုတာကတာမတနာယုတ်ဆိုတာလက္ခဏာရေးတရားယုတ်သုံးပါအနိစ္စဒုက္ခအနတ္တကိုတင်ပြီးတော့ရှုတယ်လို့ဒါကသူကအဲ့ဒါကိုတာမတနာယုတ်အဲ့လိုရှုပြီးတော့လက္ခဏာယုတ်သုံးခုကိုတင်ပြီးတော့ရှုရတဲ့ယုတ်တွေမှလို့တာမတနာယုတ်လို့ခေါ်တာတဲ့။ကျွန်တော်တို့ဒီနေ့ဒီနေရာလေးမှာပဲကျွန်တော်ခဏရေးရမယ်။နောက်ပါကြရင်ကျွန်တော်ရူပဝိပါကဩဒါကဘာလာပြီလဲဆိုတော့ယုတ်တွေကိုနည်းနည်းအကျယ်လာတော့မယ်။အခုယူပါသမုတ်တွေလာဆိုတော့နာမည်တွေပဲကြက်နေရတာနဲ့ပဲအခုတော်တော်ပြောနေတာနှစ်ပတ်လောက်ရှိပြီအဲသူတို့ရဲ့ definition တွေနားလည်ပြီးပြီးတော့မှအနည်းနဲ့အကျယ်ဝိပါကဆိုတာကျယ်လေးတော့လာတော့မယ်လာတဲ့အခါကျတော့မှတဖြည်းဖြည်းတဖြည်းဖြည်းကျွန်တော်ခေါင်းတွေရှုပ်ပြီးတော့သပင်တွေဖြူမှာပေါ့ဒါကတော့ရှင်းရှင်းလင်းလင်းပြောထားတာလေဘာလို့ဆိုတော့ဒါဒီယုတ်ပိုင်းကတော်တော်လေးရှင်းအရေးလည်းတိတ်ကြီးတယ်လူတွေကပထမတော့ဟောစိတ်တွေမဟုတ်ဘူးယုတ်ကလည်းတိတ်ကြီးဘာလို့ဆိုတော့ဝိပဿနာရှင်ယုတ်ကိုကွာရှုလို့မရဘူးလေအဲ့တော့ဒီဘိုင်းကတိတ်ကိုအရေးကြီးတော့နည်းနည်းလေးစူးစမ်းပြီးတော့အဲ့ဒီဘောဟာရလေးတို့နားလည်အောင်လုပ်ထားမယ်ဆိုရင်စိတ်ပိုင်းနဲ့ရုပ်ပိုင်းကိုနားလည်ပြီဆိုရင်မတရားအထုတ်လို့ရပြီအဲဒါမှလို့ကမ္မထမ်းပိုင်းလေးကိုနည်းနည်းလေးသွားလိုက်မယ်ဆိုလို့ရှိရင်အဲကျွန်တော်ကကိုယ့်အကူ guideline လုပ်လို့ရသွားပြီအဲ့ကိုယ့်အကူလည်းအိမ်မှာတရားထင်လို့ရသွားပြီတကယ်တမ်းကျတော့အပြီးဒီမှာနေတင်တာအမှန်လေကျွန်တော်တရားအထုတ်တော့ကိုယ့်အကူလုံနိုင်အောင်တင်းနေတယ်ကိုယ့်ခြေတော်ပေါ်ကိုယက်တီအောင်ကျွန်တော်စာသင်ရတယ်အဲ့လိုမတင်ထားလို့ရှိရင်နည်းနည်းပါးပါးကျွန်တော်တို့တရားအထုတ်လိုက်လို့တိုးတက်လာတဲ့လက္ခဏာတွေပေါ်မှာကျွန်တော်အထင်မြင်လွဲပြီးတော့ကိုယ့်ဟာကိုယ့်ဟာကိုယ်ဘဝင်နေမြင့်ကိုယ့်ဟာကိုယ်အထင်နေကြည့်တော့ဒီတရားထုမရပဲနဲ့တရားထုရတယ်လို့ထင်လိုက်တဲ့ခါပဲအဲ့မှာလမ်းကတေးသေးချာချာချော်သွားတာအဲ့ဒါတိတ်ကြောက်စရာကောင်းတာလေဒါကြောင့်ကျွန်တော်စာသင်ရတယ်ဆိုတာအဲ့ဒါလမ်းမချော်အောင်လို့ကိုယ့်ဟာကိုယ်သင်တာပေါ့အဲ့တော့ကျွန်တော်တို့ဒီဆူတောင်းလေးကျွန်တော်လုပ်ကြရအောင် 280 ကစာဘူးအဲ့လိုမရသေးဘူးနော်အဲ့မရသေးဘူးပြင်မယ်ပြင်မယ်ဟုတ်တယ်ဟုတ်တယ်ဟောဒီဥစ္စာကဟုတ်ဆာကျွန်တော်စူတောင်းလေးကဒီမှာကဲတနင်္ဂနွေစူတောင်းလေးကျွန်တော်စူတောင်းနော်ဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောအဘိဓမ္မာတာသင်္ဃကျမ်းကိုလေ့လာရခြင်းသင်ကြားပို့ချရာခြင်းစသောကုသိုလ်စေတနာတို့သည်၎င်းအစာအာရလူတန်းရခြင်းဟူသောဒါနကုသိုလ်စေတနာတို့သည်၎င်းဗီဒီယိုရိုက်ပေးခြင်းစသောဝေဟာဝိသကုသိုလ်စေတနာတို့သည်၎င်းအကျွန်ုပ်တို့အားဖြစ်လျာသူကတိဘုံဘဝတိုင်း၌ဉာဏ်ပညာထမြက်သောပုဂ္ဂိုလ်များဖြစ်အောင်အထောက်ပံ့ဖြစ်ပါစေတည်းထို့ပြင်တဝါဣသိမဘဝဆုံး၌ပဋိသင်္ဍိတံယံ၄ပါးနှင့်ပြည့်စုံသောအရာတမေအရာတကုညံအားကြီးစွာသောအထောက်ပံ့သည်ဖြစ်ပါစေတည်းဒီယနေ့ကြည်ကြရသောကုသိုလ်ကိုပါကကိုမိဘဆရာသမားများနှင့်တကားသောတဲ့တဘုံအတွင်း၌ရှိကြလုံသောလူနာဓမ္မတတ္တဝအကောင်းတို့အားမြတ်ပြေဝေမှာဘုံဤအာလုံးသာသာဓမ္မအမြာမြာမြာယူရောမူကြအကုန်တော်သာဓု
Tadu, Tadu, Tadu. Alo, Chaya, Danya, Anya, Anya, Anya. Yerong, Buja, Alolo. Tadu, Tadu, Tadu. Oda, Tadana, Sira, Neidatu.พระราตาดนาสิรันเตยเดชุพระราตาดนาสิรันเตยเดชุตาบาดุตาดุตาดุธรรมะไม่เสียอารมณ์เสียงฉันนะจึงคุยฉันนะจึงเปลี่ยนส่งจ้าบาสิอย่าเลยเสียงฉันนะจึงคุยฉันมาจึงเปลี่ยนส่งบาสิ